chapter အစမှာကောင်းကင်တစ်ခုလုံးနေရဲနေတာကိုမြင်ရတယ်အနီအောင်ငါမျက်လုံးထဲမှာမြင်နေရတဲ့အရာအလုံးကအနီအောင်သွေးတွေနဲ့လူသေးတွေကြီးပဲကျွန်တော်တို့ရဲ့ MC ကလည်းဒဏ်ရာတွေအများကြီးရထားတယ်အခုဒီနေရာမှာကြံခဲ့တာဆိုလို့တေချင်းတရားပဲဘာလို့များဒီလိုကိစ္စတွေဖြစ်လာရတာလဲလို့ပြောပြီးအနောက်ကိုကြည့်တော့သူ့ရဲ့တငယ်ချင်းတွေဖြစ်တဲ့စာဟွန်ဂျမန်စာဂျေအစရှိတဲ့သူတွေအားလုံးကတည်သွားကြပြီဖြစ်တဲ့ဒါကြောင့် MC ကဝမ်းနေပြီးစိတ်တို့ရင်သူတို့အားလုံးတည်သွားကြပြီခိုင်းကြီး10ခုအပါအဝင်မတူညီတဲ့ဂိုင်းခွဲ20ကျော်ပြီးတော့အစွမ်းထက်ကြတဲ့တပ်သားတွေနဲ့ဖွဲ့စည်းထားတဲ့လက်ရွေးစင်တွေချမ်းမာနဲ့တိုက်ပွဲဝင်ကြတဲ့သူတွေအားလုံးကပြတ်သုံးချင်းနဲ့ပဲတွေ့ကြုံခဲ့လိုက်ရတယ်ပြီးတော့ဒါတွေအားလုံးကဘဒုအပြစ်လဲဆိုပြီးစိတ်တို့ပြီးသူ့ရဲ့အောက်နှခမ်းကိုကိုက်ထားတယ်လူသေးတွေအပုံလိုက်ပေါ်မှာဓာတ်တွေအများကြီးစိုက်ခံနေရရင်ထိုင်နေတဲ့သူကို MC ကဒီလူကြောင့်ဖြစ်ရတာကောင်းကင်ကဆေလွတ်ချင်းခံရတဲ့နတ်ဆိုကဘာကြီးတစ်ခုလုံးကိုတွေးတန်ရဲရဲဖြစ်အောင်ပြောင်းလဲပစ်ခဲ့တဲ့နတ်ဆိုအုပ်စုကနတ်ဆိုကိုယုံကြည်ကိုးကွယ်သူတွေရဲ့ခေါင်းဆောင်သူ့နာမည်ကချမ်းမာကောင်းကင်နတ်ဆိုအဲ့ဒီကောင်းကင်နတ်ဆိုချမ်းမာက MC ကိုတနာစရာလေးပန်းပွင့်ဝေဖြာခိုင်းရဲ့ခိုင်းသားလို့ပြောတယ် MC ကဒီစကားကိုကြားတော့စိတ်တို့ရင်ပြန်ထလာတယ်ပြီးတော့သွေးတွေအပ်နေတဲ့ကောင်းကင်နတ်ဆိုခိုင်းကောင်းဆောင်ကတကယ်လို့မင်းတာဒီနေရာမှာအသက်ရှင်လက်ထွက်သွားနိုင်ခဲ့မယ်ဆိုရင်မင်းရဲ့ကြံရှိနေတဲ့ဘဝတစ်ခုလုံးမှာငါ့ကိုတတ်နိုင်ခဲ့တယ်ဆိုပြီးဂုံယူဝင်ကြွားပြီးနေလို့ရတယ်ဒါပေမဲ့ကြည့်ရတာမင်းနဲ့ငါတွားရမယ့်ခရီးကဒီလောက်ပဲထင်တယ်လို့ပြောတော့စကားမဆုံးမီ MC ကမင်းရဲ့ပါဇက်ကိုပိတ်ထားလို့ပြောတယ်ကောင်းကင်နတ်ဆိုကမင်းကိုမင်းဂုံယူနိုင်ခွင့်အပြည့်အဝရှိတယ်လို့ပြောပြီး MC ဘက်ကိုလက်ပြရင်မင်းကလူတွေအများကြီးစီကအကူအညီတွေရပြီးမင်းရဲ့ဓာတ်ကလည်းငါရဲ့ကိုပေါ်စိုက်နေတယ်ဒီတော့ငါကမင်းရဲ့နာမည်ကိုတိုင်တီးပြီးပြောမယ်မင်းရဲ့ဓာတ်ပညာဟွာတောင်ကိုင်းရဲ့ဓာတ်ပညာကဒီလောကမှာအကောင်းဆုံးပဲဆိုတာကိုငါတိမှတ်ပြုတယ်လို့ပြောတယ် MC ကခမရပါဇက်ကိုပိတ်ထားလို့ဆိုပြီးသူ့ကိုပေါ်မှာစိုက်ထားတဲ့ဓာတ်ကိုနှုတ်ပြီးတိုက်ဖို့ပြန်တက်လာတယ်ကောင်းကင်နဲ့ဆိုကစိတ်ထဲကနေနည်းနည်းတော့ရှက်စရာပဲတကယ်လို့ငါမှသာတရက်လောက်အချိန်ပိုရှိခဲ့ရင်ချမ်းမဆိုတဲ့နာမည်နဲ့လိုက်တဲ့ယောက်ျားတယောက်ဖြစ်လာနိုင်တယ်ဒါပေမဲ့ဒါကလည်းကံကြမ္မာပဲလေလို့ပြောတယ် MC ကိုမှတ်ထားဟော့တောင်ကိုင်းရဲ့ဂိုင်းသားဒါကအဆုံးသက်မဟုတ်သေးဘူးငါနှက်ဆိုးပြန်လာမယ်ပြီးတော့ငါပြန်လာခဲ့ရင်ကဘာကြီးတစ်ခုလုံးကငါတို့နှက်ဆိုးတွေရဲ့တိမ့်ပိုက်တာခံရလိမ့်မယ်အချိန်ကျရင်ဘယ်သူမှတားနိုင်ကြမှာမဟုတ်ဘူးလို့ပြောတော့ MC ကသူ့ရဲ့ဓာတ်မှာ aura တွေအပြည့်နဲ့ကောင်းကင်နတ်ဆိုရဲ့ level ကိုဖျက်လိုက်တယ်အဲ့ဒါကြောင့်ပဲကောင်းကင်နတ်ဆိုကလည်းတည်သွားခဲ့ပြီးအဲ့ဒီအလောင်းတွေပေါ်မှာပဲလဲကျသွားတယ် MC ကစစ်ပွဲပြီးသွားခဲ့ပြီးအခုနောက်ဆုံးတော့ငါစီကိုရှောင်လို့မရတဲ့တေချင်းတရားကချင်းကပ်လာခဲ့ပြီးအခုနောက်ပိုင်းဂိုင်းကဘာဖြစ်လာတော့မလဲငါတို့ဂိုင်းရဲ့ဂိုင်းသားတွေအားလုံးဒီပါကသူတို့ရဲ့အသက်တွေကိုဒီနေရာမှာဆုံးရှုံးလိုက်ရတယ်ပြီးတော့ငါတို့ဂိုင်းကိုနောက်လိုက်နေကြတဲ့သူတွေလည်းတည်သွားခဲ့ကြပြီအခုကြံနေကြတာဆိုလို့အင်အားမရှိကြတဲ့ကလေးတွေပဲရှိကြတော့တယ်ငါတို့ဂိုင်းကြောက်ဖြစ်ခဲ့ရတဲ့တွေးထက်တန်ယူတွေအားလုံးကတကယ်တမ်းမရက်ဆက်လို့မူလားတကယ်လို့ငါတာဒီထက်ပိုပြီးကောင်းကောင်းလေးလေ့ကျင့်မှုတွေလုပ်ခဲ့မယ်ဆိုရင်အ ਨੇ ဆုံးတော့ငါလူတချို့ကိုကယ်နိုင်ခဲ့လောက်မယ်ဒါတွေအားလုံးကအတိတ်ပဲမရှိဘူးလို့ပြောရင်နာကျင်လို့လဲကျသွားပြီးအရာအားလုံးကအတိတ်ပဲမရှိဘူးမက်မွန်ပန်းပွင့်တပွင့်ကတစ်ချိန်ကျရင်တော့ကျွေသွားရမှာပဲလို့ပြောပြီးကျွန်တော်တို့ MC ကလည်းအဲ့နေရာမှာပဲတည်သွားခဲ့တယ်စာရေးသူကဟွာတောင်ကိုင်းရဲ့73ယောက်မြောက်ဂိုင်းသားဓာတ်သမားကြီး3ယောက်မက်မွန်ပွင့်သူတော်စင်ချုံးမြောင်ကဘာကြီးကိုဖျက်ဆီးခြင်းရဲ့ဗယံပရာအခြေအနေဖြစ်အောင်လုပ်ခဲ့တဲ့ချမ်းမကိုတက်ပြီးတဲ့နောက်မှာနတ်ဆိုကိုင်းရဲ့တောင်ထိပ်အလယ်မှာတည်သွားခဲ့တယ်ဒီပုံပြင်ဖြစ်ရမှန်လေးကကဘာပေါ်မှာငါခြံထားခဲ့တဲ့တခုတည်းတော့အမွေအနှစ်ပဲလို့ပြောတယ်ပြီးတော့ MC ငငယ်တော်ဟာကိုခဏပြတဲ့ကောက်ယိုနဲ့ရက်ထားတဲ့ချင်းအောင်ပေါ်မှာကလေးတယောက်ကိုမြင်ရတဲ့အဖိုးကြီးတယောက်နဲ့ဦးလေးကြီးတယောက်ကကလေးကိုမလိုက်ကြပြီးဂိုင်းတဲကိုခေါ်သွားကြတယ်ဒီလိုနဲ့အချိန်တွေကြာလာတော့ကလေးကဓာတ်ပညာတွေကိုလေ့ကျင့်နေတယ်သူတို့တင်ပေးနေတဲ့ဆရာကြီးကချုံးမြောင်ဒီကိုလာခဲ့ဆိုပြီးခေါ်တယ်ပြီးတော့မင်းကတိုင်းသမားမဖြစ်လာခင်တော့ကလူချင်းဝတ်တွေကိုလေ့လာလိုက်စားတဲ့သူတယောက်ပါငါတို့ကစီကံမရှိအင်အားပြတာကိုအကြမ်းဖက်မှုအနေနဲ့တတ်မှတ်ထားတယ်ဆိုတာကိုမင်းသိတဲ့နဲ့ဘာညာနဲ့စူနေတယ် MC ကစိတ်ထဲကနေသူပြန်ဆလာပြီးစိတ်ကုန်တယ်ငါကဟော့တောင်ကိုင်းရဲ့ဂိုင်းသားဆိုရင်တော့မှဂိုင်းရဲ့တင်ကြားမှုတွေကိုအပြည့်အဝမလိုက်နာခဲ့ဘူးငါရဲ့အရေးချင်းတွေကြောင့်မလိုအပ်တဲ့အာယုံဆိုင်မှုတွေရခဲ့ပေမဲ့တကယ်တော့ငါကဟွာတောင်ကိုင်းရဲ့လူတစ်တယောက်တတာပဲအချိန်တုန်းကငါပါလို့နားမလည်ခဲ့တာလဲဘာညာနဲ့နောင်တတွေရနေတယ်အဲ့အချိန်မှာပဲလူတစ်ယောက်ရဲ့အတန်ကိုကြားရတယ် MC ရဲ့အတိတ်ကိုနောင်တရလားဆိုပြီး MC ကဟုတ်တယ်စာဟွန်ဂျမန်ငါနောင်တရတယ်ငါတာတင်ကြားမှုတွေကိုပို့ပြီးဂယူဆိုင်လေ့ကျင့်ခဲ့ရင်နည်းနည်းပဲဖြစ်ဖြစ်ပို့ပြီးတမလာခဲ့ရင်လို့ပြောတယ်ခုနကအတန်ကဒီလိုကြောက်စရာအဖြစ်ဆိုကြီးကိုမင်းပြောင်းလဲနိုင်ခဲ့မှာဒါပေမဲ့နောင်တရဖို့မလိုဘူးငါတို့ကိုင်းကဆက်ရှိနေအောင်မှာဘာတွေပဲဖြစ်လာလို့ပြောတယ်ပြီးတော့နောက်တစ်မျက်နှာကိုပြတယ်ကောင်းလေးတယောက်ကခေါင်းကိုတစ်ချက်တီးခံလိုက်ရတာကိုပြတယ်သူတို့ကအိမ်ဆုပ်လေးထဲမှာရှိနေကြပြီးစူညံတန်တွေအကျယ်ကြီးကြားနေရတယ်ခေါင်းရိုက်ခံရတဲ့ကောင်းလေးကကြောက်ပြီးချမ်းမလို့ပြောပြီးစိတ်ထဲကနေသူအခုထိမတည်သေးဘူးလားလို့ပြောတယ် MC ကအခုရိုက်ခံနေရတဲ့ကောင်းလေးကျွန်တော်တို့ MC က
ချုံးမြောင်ပဲဖြစ်တယ်ရိုက်နေတဲ့ကောင်လေးကချမ်းမဟုတ်လားမင်းကအိတ်ရီဝသွားလို့အပူတွေပြောနေတာလားငပြင်းကောင်အားလုံးကတောင်းစားဖို့တွားခဲ့ကြပြီမင်းကဘယ်ကတတိနဲ့ဒီလောက်နောက်ချတဲ့အထိအိတ်နေတာလဲလို့ပြောတယ်ချုံးမြောင်ကအခုတီးဘာဖြစ်နေလဲဆိုတာကိုနားမလည်သေးပဲစိတ်ထဲကနေဘာတွေဖြစ်နေတာလဲဒီတော့ဒီကောင်ဆိုကငါ့ကိုဖျက်ချောက်နေတာလားလို့ပြောပြီးဒီကိုကြည့်ကောင်လေးဒီမှာအခုတီးဘာတွေဖြစ်နေခဲ့တာလဲဆိုတာငါနားမလည်ဘူးဒါပေမဲ့မင်းလက်ကဟာကြီးကိုအရင်အောက်ချထားစမ်းလို့ပြောတယ်ဒုတ်ကင်ထားတဲ့ကောင်လေးကဒုတ်ကိုပြပြီးဒါကိုပြောတာလားလို့ပြောပြီးဟာဟာဟာဆိုပြီးရည်တယ်ချုံးမြောင်ကစိတ်ထဲကနေဒီကောင်ဘာဖြစ်တာလဲငါကအခုတီမက်မွန်ပွင့်ဓာတူတော်စင်ချုံးမြောင်ဖြစ်နေတုံးပဲလေငါကိုဂိုင်းချုပ်တောင်မှငါကိုမလေးမစားမဆက်ဆံရတာဒီခွေးကောင်ကလို့စိတ်ထဲမှာပြောတော့ဒုတ်ကင်ထားတဲ့လူကမင်းတို့ဒီနေ့ငါလည်းချက်ချောင်းတီဗီတာမက်လို့ပြောပြီးရိုက်ဖို့လို့တော့ချုံးမြောင်ကစိတ်ထဲကနေဒီကောင်ကိုနည်းနည်းတင်ငန်းစာပေးလိုက်အောင်မယ်ငါအရင်ဆုံးသူရဲ့ရက်ချက်တွေကိုကာရမယ်လို့ပြောပြီးလက်နဲ့ကာဖို့လို့တော့ဟမ်ငါလက်ကဘာလို့ဒီလောက်တောင်တုန်နေရတာလဲငါလက်ဒီလောက်တုန်နေရင်ငါသူရဲ့ရက်ချက်ကိုတားနိုင်မှာမဟုတ်ဘူးလို့ပြောတော့နောက်တစ်ချက်တီးခံလိုက်ရတယ်ပြီးတော့ဒုံနေရတဲ့သူကခွေးကောင်မင်းကအခုထိနားမလဲသေးဘူးပေါ့ဟုတ်လားဒါဆိုငါမင်းကိုဘယ်တော့မှမိတ်မသွားအောင်လုပ်ပေးမယ်ဆိုပြီးရှယ်တီးနေရင်နွားတွေကိုတောင်ရိုက်ပေးရင်သဘောပေါက်လာကြတယ်ဒီတော့မင်းလည်းအရက်ခံပြီးရင်အတိစိတ်ပြန်ဝင်လာလိမ့်မယ်ဆိုပြီးရိုက်နေတယ်အဲ့ချိန်မှာပဲနောက်တစ်ယောက်ကပိတ်စကိုဖယ်ပြီးဝင်လာဖို့လို့တော့အရိုက်ခံရတာကိုမြင်ပြီးပြန်လှည့်သွားတယ်ချုံးမြောင်ကအသက်လေးကိုတော့ချမ်းသာပေးပါလို့အော်ပြောနေတယ်ခဏကြာတော့နှာခေါင်းထဲကိုထည့်ထားတဲ့ဝါကွန်းထုတ်နေတာကိုပြတယ်ချုံးမြောင်ကအဲ့ဒီခွေးကောင်ကဟွာတောင်ကိုင်းမှာရှိတုန်းကဆိုရင်တော့မှငါဒီလောက်ထိဆူဆူဝါဝါအရိုက်မခံရဘူးအဲ့ဒီကျက်စုပ်တကောင်တဲကြောင့်ပဲဆိုပေမဲ့ငါတေချာပေါက်တရောင်းသားအဖွဲ့ချုပ်ကတရောင်းသားတွေအားလုံးကိုရှင်းပြမယ်ဆိုပြီးပြောရင်စိတ်တူနေတယ်ပြီးတော့သူထိုင်နေတဲ့စမ်းချောင်းကရေကိုကြည့်လိုက်တော့ဒီရေမျက်နှာပြင်မှာမြင်နေရတဲ့ကလေးကဘယ်သူလဲဆိုပြီးသူရဲ့မျက်နှာကိုဆွဲရင်စိတ်ထဲကနေတကယ်ပဲဘာတွေဖြစ်နေတာလဲငါကပြန်လဲဝင်စားလာတာများလားလို့ဆိုပြီးစမ်းချောင်းကရေမှာကြည့်နေရင်အော်နေတယ်အနောက်ကနေကောင်လေးတယောက်ကရောက်လာပြီဟေးလို့ပြောတယ်ချုံးမြောက်ကမင်းကခုနကငါအရိုက်ခံနေရတာကိုမြင်ပြီးမဝင်ပဲထွက်သွားတဲ့ကလေးတယောက်မလားလို့ပြောတယ်အဲ့ကောင်လေးကမင်းအဆင်ပြေလားဝန်ချိုကအများတန်းဒီတိုင်းပဲဆိုပေမဲ့သူဒီနေ့တော့နည်းနည်းလက်လွန်သွားတာပဲလို့ပြောတော့စကားမဆုံးမီချုံးမြောင်ကတခုပဲလို့ပြောတယ်အကောင်လေးကကြောင်သွားတယ်ချုံးမြောင်ကလက်နဲ့ချောင်းပြောင်းပြီးမဟုတ်ဘူးငါမင်းကိုနှစ်ခုလောက်မေးစရာရှိတယ်လို့ပြောတယ်အကောင်လေးကတော့ကြောင်နေတော့မယ်ချုံးမြောင်ကငါကဒရောင်းစားလားလို့မေးတယ်တခဏတာတိတ်ဆိတ်သွားခဲ့ပြီးမင်းဝစ်ထားတာကိုကြည့်တာနဲ့တိတာနေတာပဲမလားလို့ပြောတယ်ချုံးမြောင်ကချက်ချင်းပဲထိုင်ချလိုက်ပြီးငါကဘလို့တောင်ဒရောင်းစားဖြစ်နေရတာလဲလို့ပြောတယ်ပြီးတော့ချက်ချင်းပြန်ထားပြီးငါနားလဲပြီးဒီတော့ဒုတိယမေကုန်းကချမ်းမဘာတူလဲဆိုတာတိလာလို့မေးတယ်အဲ့ကောင်လေးကမင်းဆိုးရရိုက်ခင်ရတော့မင်းကငကိုအတိုင်းဖြစ်နေမယ်လို့ငါထင်ခဲ့တာကြည့်ရတာငါမားသွားပြီနဲ့တူတယ်လို့ပြောတယ်ချုံးမြောင်ကစိတ်တူသွားပြီးဒီတိုင်းမေးတာကိုသာဖြေစမ်းမှခွေးကောင်ရလို့ပြောတယ်အကောင်လေးကဟုတ်ပြီလို့ပြောပြီးတက်ပြင်းချပြီးချမ်းမဆိုတာဘာတူလဲဆိုတာငါသိတယ်သူက200ချီလောက်ကလေးကတည်သွားခဲ့တဲ့နှက်ဆိုးကိုးကွယ်သူတွေရဲ့ခေါင်းဆောင်မလားလို့ပြောတယ်ချုံးမြောင်ကဒီစကားကိုကြားပြီးခဏကြောင်သွားပြီးဘာ200ချီကလေးကဟုတ်လားလို့ပြောပြီးအကောင်လေးကိုကင်ပြီးချမ်းမာက200ချီကလေးကတည်သွားပြီလို့ပြောချင်တာလားလို့ပြောတယ်အကောင်လေးကကြောက်လာပြီးမင်းဘာလုပ်နေတာလဲလို့ပြောတယ်ချုံးမြောင်ကတော့အခုထိမင်းတကယ်ပြောနေတာလားလို့မေးတယ်အကောင်လေးကမင်းကလိန်ပြောလို့ပါကြိုးရမှာလဲလို့ပြောတယ်အဲစကားကိုကြားပြီးချုံးမြောင်ကလက်ကိုလွတ်လိုက်ပြီးစိတ်ထဲကနေဒါကထူးဆန်းတဲ့200ချီတဲ့လားသူတို့ကငါတည်သွားပြီးချက်ချင်းပဲလူပြန်ဝင်စားခွင့်ပေးခဲ့တာမဟုတ်ဘူးလားဆိုပြီးစိတ်ထဲကြောက်တယ်လို့ဖြစ်သွားပြီးကဘာကြီးထဲမှာငါတယောက်တည်းပဲကြံခဲ့သွားတဲ့ထင်တဲ့ဘလို့တောင်ဖြစ်ကုန်လာလဲလို့စိတ်ထဲမှာပြောတော့အကောင်လေးကမင်းအဆင်ပြေရလားလို့မေးတယ်ချုံးမြောင်ကစိတ်ထဲကနေဒါဆိုဟွာတောင်ကိုင်းလဲပဲလို့ပြောပြီးဟုတ်တယ်ဟွာတောင်ကိုင်းရောလို့မေးတယ်အကောင်လေးကဟွာတောင်ကိုင်းလားဟုတ်လားအဲ့ဒါကဘယ်တစ်ခုလဲလို့ပြောတော့စကားမဆုံးခင်ချုံးမြောင်ကမင်းကဒရောင်းစားမဟုတ်ဘူးလားလို့မေးတယ်အကောင်လေးကဟုတ်တယ်လေလို့ပြောတယ်ချုံးမြောင်ကဒါဆိုမင်းကဒရောင်းစားအဖွဲ့ဝင်တယောက်လားလို့ပြောတယ်ဒါပေမဲ့ဒရောင်းစားလို့ကိုင်းကဂိုင်းကြီး10ဂိုင်းထဲကတစ်ခုဖြစ်တဲ့ဂိုင်းကိုတော့မသိဘူးလားလို့ပြောတယ်ကောင်လေးကတော့ကြောင်နေပြီးမင်းဘာအတိတ်ပဲမရှိရပြောနေတာလဲဂိုင်းကြီး10ခုအားဆိုပြီးဂိုင်းကြီး10ခုကိုရှင်းပြတယ်အဲ့ထဲမှာဟွာတောင်ဂိုင်းကမရှိဘူးလေလို့ပြောတယ်ချုံးမြောင်ကစိတ်ထဲကနေဟွာတောင်ဂိုင်းကဂိုင်းကြီး10ခုတည်းကတစ်ခုမဟုတ်တော့ဘူးလားဒါဘလို့ဖြစ်နိုင်မှာလဲလို့ပြောရင် chapter တခုပြီးသွားတယ်chapter အစမှာချုံးမြောင်ကဒါဘလို့ဖြစ်နိုင်မှာလဲလို့ပြောပြီးအကောင်လေးကိုဆွဲပြီးတောင်ပိုင်းကျွန်းဆွဲဂိုင်းလို့မင်းပြောလိုက်တာလားအဲ့လိုငပေါ်ဂိုင်းကဂိုင်းကြီး10ခုတည်းကတစ်ခုဖြစ်လာတာလားနေအောင်အဲ့ဒါကအရေးမကြီးဘူးဟွာတောင်ကိုင်းကလည်းဂိုင်းကြီး10ခုတည်းကတစ်ခုပဲမဟုတ်ဘူးလားလို့မေးတယ်။အကောင်လေးကလည်းစဉ်းစားပြီးဟွာတောင်ကိုင်းလားအခုတွေးကြည့်လိုက်ရင်ရှန်စီပြည်နယ်ရဲ့မြေပုံထဲမှာအဲ့လိုနာမည်နဲ့ခိုင်းမျိုးရှိတယ်လို့ပြောတာကြားတော့ကြားဘူးတဲ့။ချုံးမြောင်ကရှန်စီပြည်နယ်မြေပုံဟုတ်လားအဲ့နားမှာရှိရမယ်မင်းတခုခုတိထားသေးလားလို့မေးတယ်အကောင်လေးကသူတို့ကဂိုင်းကြီး10ခုထဲမှာပါမပါတော့ငါမသိဘူးဒါပေမဲ့ဆိုပြီးခဏစဉ်းစားပြီးငါတီးတလောက်ဆိုရင်ဟွာတောင်ကိုင်းကကြဆုံသွားခဲ့ပြီလို့ပဲပြောတယ်ချုံးမြောင်ကစိတ်ထဲကနေကြဆုံသွားပြီဟုတ်လားဟွာတောင်ကိုင်းကလေရှာမန်ဖျားเจ้าနဲ့မြောက်ပိုင်းတော်ဝင်မိသားစုတို့နဲ့ဒန်းတူကပ္ပပေါ်မှာအထင်ရှားဆုံး
ဂိုင်း3ခုတည်းကတစ်ခုဖြစ်ခဲ့တဲ့ဟွာတောင်ဂိုင်းကချရှုံးသွားတာလားဆိုပြီးပြောရင်ကောင်လေးကိုကင်ထားရကနေလွတ်မိသွားတယ်အဲ့ဒါကြောင့်ပဲကောင်လေးကလဲကျသွားတယ်ချုံးမြောင်ကခဏနေစဉ်းစားပြီးမင်းပြောခဲ့တာတွေကိုငါမယုံဘူးငါမျက်လုံးနဲ့ငါကိုယ်တိုင်အတီးပြုဖို့လိုအပ်တယ်လို့ပြောတယ်အကောင်လေးကလည်းကြောင်ကြည့်နေတယ်ချုံးမြောင်ကဟော့တောင်ကိုင်းကိုငါကိုယ်တိုင်သွားမယ်လို့ပြောတယ်အကောင်လေးကငါတာမင်းနေရာမှာဆိုရင်သွားမှာမဟုတ်ဘူးမင်းထပ်ပြီးအရိုက်မခံချင်ဘူးဆိုရင်တော့အ ਨੇ ဆုံးတောင်းစားဖို့သွားတဲ့တယ်လို့ပြောတယ်ချုံးမြောင်ကဒီစကားကိုကြားပြီးခဏကြောင်သွားပြီးပိတ်ထားစမ်းငါမင်းကိုမေးစရာရှိသေးတာမို့လို့ငါမေးတာကိုဖြေပထမအနေနဲ့ငါရဲ့ခန္ဓာကိုဒီခန္ဓာကိုရဲ့နာမည်ကဘာလဲလို့မေးတယ်ကောင်လေးကတရောင်စားတယောက်မှာဘယ်လိုလုပ်ပြီးနာမည်ရှိမှလဲတရောင်စားတွေကိုကိုစိတ်ချနာမည်မဲ့လို့ရတယ်မင်းကချိုဆန်လေလို့ပြောတယ်ကံကောင်းလို့ချိုစိတ်နာမည်မဖြစ်သွားတာချုံးရောင်ကတကယ့်ကိုတရောင်စားနဲ့တူတဲ့နာမည်ပဲငါအတက်ကရောလို့ပြောပြီးစိတ်ထဲကနေငါအသားရည်ကိုကြည့်ရတာ16နှစ်ဝန်းကျင်လောက်ပဲရှိသေးတယ်ထင်တယ်လို့ပြောတယ်ကောင်လေးကတရောင်စားကကိုယ့်အသက်ကိုဘယ်လိုသိမှလဲဆိုပြီးပြောတယ်ချုံးမြောင်ကမင်းမသိလဲကိစ္စမရှိဘူးအခုကစပြီးမင်းရဲ့နာမည်နဲ့ခုနကငါ့ကိုရိုက်တဲ့ကောင်ရဲ့နာမည်ကိုပြောပြလို့ပြောတယ်အဲ့ကောင်လေးကအံ့ဩသွားပြီးမင်းတကယ်ပဲဘာမှမမှတ်မိတော့ဘူးလားဆိုပြီးပြောတယ်ငါနာမည်ကကူချင်းပြီးတော့ခုနမင်းရောရိုက်တဲ့ကောင်ကကူပါဒါပေမဲ့ငါတို့ကသူ့ကိုဝန်ချိုလို့ပဲခေါ်တယ်လို့ပြောတယ်ချုံးမြောင်ကဒီစကားကိုနားထောင်ပြီးငါကကျေးဇူးကိုနှစ်ဆပြန်ဆက်တက်ပြီးရန်ကျွေးကိုတော့10သားပြန်ဆက်တက်တယ်ဟွာတောင်ကရဲ့ချုံးမြောင်နာမည်ကိုမှတ်ထားနောက်တစ်ခါကြာရင်ငါတို့တွေ့တဲ့အခါကြာရင်ဒီနေ့အတွက်ကျေးဇူးကိုပြန်ဆက်ပေးမယ်လို့ပြောပြီးထွက်သွားရင်ဘာပဲဖြစ်ဖြစ်အခုတော့တွားရတော့မယ်လို့ပြောတယ်ကောင်လေးကူချင်းကကြောင်ကြည့်နေတဲ့ချုံးမြောင်ကပြန်လဲလာပြီးရှန်စီပီနယ်ရဲ့ဟွာတောင်ကိုင်းကဘယ်လန်းလဲဆိုပြီးမေးတယ်ပြီးတော့ညွန်တဲ့လမ်းမကိုပြေးသွားတယ်ပြီးတော့စိတ်ထဲကနေငါအဲ့ဒီနေရာကိုခြေကျင်ပြေးသွားမယ်ငါရဲ့အရင်ဘဝတုန်းကတောင်မှမြင်းလိုနေတဲ့အကောင်လေးမစည်းတတ်ဘူးနောက်ပြီးအခုချိန်ထိပဲပြောတော့မော်ပြီးလဲကျသွားတယ်ပြီးတော့ပြောတယ်ငါမော်ပြီးတည်တော့မှာပဲဒီအမိုက်ခန္ဓာကိုယ်ကနည်းနည်းပဲပြေးရသေးတယ်မော်နေပြီဒီခန္ဓာကိုယ်နဲ့တော့ရှန်စီပီနယ်ဒီငါရောက်အောင်တော့တွားလို့ရပါမလားမရဘူးငါဒီတိုင်းဆိုရင်လမ်းမှာပဲအသက်ထွက်ပြီးအုတ်ကူဆောက်ရလိမ့်မယ်ဒီတိုင်းဆိုရင်ငါရှန်စီပီနယ်ကိုဘယ်လိုသွားရမလဲဒီနေရာမှာငါရဲ့ပရိရဲ့အပြည့်နဲ့ကစားကွက်တွေကိုတုံးရမယ့်အချိန်ပဲဆိုပြီးမြေကြီးပုံပေါ်ကနေထားပြီးဒီတော့ငါကိုခံပညာလေ့ကျင့်ပေးဖို့လိုတာပေါ့လို့ပြောပြီးစိတ်ထဲကနေဒီအခွင့်အရေးကဘလောက်တော့မှအံ့ဩစရာကောင်းတယ်ဆိုတာကိုတခြားသူတွေနားလည်ကြမှာမဟုတ်ဘူးကိုခံပညာကျွမ်းကျင်မှုအထွတ်အထိပ်အဆင့်ကိုရောက်ပြီးသွားကြတဲ့သူတွေတောင်မှနောင်တတွေဆိုတာရှိတတ်ကြတယ်သူတို့ငယ်ရတဲ့အချိန်မှာအခြေခံအုတ်မြစ်ကိုပို့ပြီးအာယုံဆိုင်ပြီးမလေးကျင့်ခဲ့တာဆိုပြီးနောင်တမျိုးတွေရတတ်ကြတယ်ငါရဲ့ဆရာကငါ့ကိုလေ့ကျင့်ဖို့တိုက်တွန်းတော့ငါကမလေ့ကျင့်နိုင်ဘူးဆိုပြီးဟန်ဆောင်ခဲ့ဘူးတယ်ပြီးတော့ဆရာဖွက်ထားတဲ့အရက်ပလင်းခိုးတောက်ခဲ့တာတွေကမိသွားခဲ့ဘူးတယ်အတခုတော့ငါနောင်တမရဘူးတော်တော်လေးအရသာရှိခဲ့တယ်ဘလို့ပဲဖြစ်ဖြစ်ငါဒါကိုထပ်ပြီးလုံနိုင်တယ်တိတ်ဆိတ်တဲ့နေရာတစ်ခုကိုရှာရမယ်ဆိုပြီးတောထဲကိုသွားတယ်ဒီနေရာမှာကွက်တိပဲဆိုပြီးအပင်ကြီးတစ်ခုအောက်မှာထိုင်ချပြီးဒီတော့ငါဘာကိုအရင်ကျင့်ကြံရမလဲဆိုပြီးတပ်ပြင်းချပြီးခေါင်းထဲမှာကိုယ်ခံပညာနဲ့ပတ်သက်တဲ့အစင်းမြင့် theory တွေမရေတွက်နိုင်အောင်ရှိနေတဲ့ကိုယ်ခံပညာနည်းပညာတွေနဲ့ဟွာတောင်ကရဲ့တမိုင်းကြောင်ကငါ့ဘက်မှာရှိတဲ့ကျင့်ကြံရတဲ့နည်းလမ်းတွေအများကြီးကိုငါသိရပေမဲ့ဟွာတောင်ကကျင့်စဉ်တွေနဲ့ပဲရက်ထားရမှာဆိုရင်တော့ငါလေ့လာရမယ့်ကျင့်စဉ်ကအလဲတကူတိုးလာလိမ့်မယ်ပြီးတော့ကျင့်စဉ်တွေအများကြီးထဲကငါလေ့လာမယ့်တစ်ခုကဟန်ချက်ထင်းကျင့်စဉ်လို့ပြောတယ်ဒါကတရားမဝင်လမ်းဘေးဈေးဆိုင်တွေမှာဈေးပေါပေါနဲ့ရောင်းတဲ့တိုင်းကျင့်စဉ်ဖြစ်တယ်ပြီးတော့ဒီလောက်ထိဈေးပေါပေါနဲ့ရတဲ့ကျင့်စဉ်ကိုငါလေ့ကျင့်ရတဲ့အကြောင်းရင်းကဘာလဲဆိုတော့အဲ့ဒါကလုံးဝကိုဈေးပေါတဲ့ကျင့်စဉ်တစ်ခုမဟုတ်လို့ပဲဆိုပြီးတပ်ပြင်းချပြီးဒါကဟွာတောင်ကရဲ့မူလကျင့်စဉ်တွေထဲကတစ်ခုပဲဂိုင်းတဲဝင်လာသူတိုင်းကဒီကျင့်စဉ်ကနေစပြီးကျင့်ကြံရတယ်ဒီဟန်ချက်ထင်းကျင့်စဉ်ကလူတယောက်ရဲ့အတွင်းချီစွမ်းအားကိုတိတိတတ်တာမတိုးနိုင်ဘူးဆိုပေမဲ့လူတယောက်ရဲ့ခန္ဓာကိုယ်ကိုတော့အကောင်းဆုံးတတ်ဆင်ပေးတယ်အတိအကျပြောရမယ်ဆိုရင်ဒါကအခြေခံကျင့်စဉ်တစ်ခုပဲငါဒါကိုအလောတကြီးလုပ်စရာမလိုဘူးငါရဲ့ခန္ဓာကိုယ်ထဲကအခြေခံအုတ်မြစ်ကိုပဲခိုင်မာအောင်တည်ဆောက်ရမယ်ပြီးတော့ဒီကနေပဲစမယ်ငါပတ်ဝန်းကျင်ကစွမ်းအင်တွေကိုစုပ်ယူတန့်စင်အောင်လုပ်ရမယ်အထက်တစ်ခုရဖို့အတွက်တင်းငယ်တဲ့ချီမြင်တွေကိုတမြင်ပြီးတမြင်ရက်လောက်တာနဲ့တူတယ်ငါခန္ဓာကိုယ်ကမတန့်ရှင်တဲ့စွမ်းအားတွေအားလုံးကိုတန့်စင်မယ်ပြီးတော့တန့်စင်ထားတဲ့စွမ်းအင်တွေကိုငါရဲ့ဒန်တန်မှာစုလိုက်မယ်ဆိုရင်တော့လို့ပြောပြီးစွမ်းအင်တွေကိုစုလိုက်တယ်ပြီးတော့သူ့ရဲ့ဒန်တန်ကစွမ်းအင်တွေပြည့်လာခဲ့တယ်ခဏကြာတော့ပြီးသွားပြီးဒီဒန်တန်ကငါအတွက်ကဘာတစ်ကြီးတစ်ခုလုံးကိုဖွင့်ပေးမယ်အခြေခံအုတ်မြစ်ပဲတင်းငယ်ပြီးခိုင်ခန့်တဲ့စွမ်းအားကနင်းလုံးလေးလိုပဲတဖြည်းဖြည်းလက်ရင်ကနေနင်းလုံးကြီးဖြစ်လာလိမ့်မယ်အဲ့ချိန်ကျရင်ဘသူကမှငါ့ကိုတားနိုင်မှာမဟုတ်တော့ဘူးလို့ပြောပြီးငါဟွာတောင်ကိုပြေးပြီးသွားရမှာလားလို့ပြောပြီးမောလာပြီးနေကြီးပေါ်ကိုပြန်လဲကျသွားတယ်ပြီးတော့စိတ်ထဲကနေငါခုနကကျင့်ကြံတော့ကငါရဲ့အင်အားတွေကိုအကုန်သုံးလိုက်မိပြီငါအခုချက်ချင်းငါခန္ဓာကိုယ်ကိုအသုံးပြုဖို့လိုနေတာတော့ဟန်ချက်တင်ကျင့်စဉ်ကလုံးဝအကူအညီမပေးနိုင်ဘူးပဲလို့ပြောတယ်ကောင်းကင်ဘဝကနေချုံမြောင်မင်းတစ်ခါလေကြရင်တော့မင်းအုံနောက်ကိုသုံးရမယ်ဆိုတာကိုမိတ်တက်သွားတတ်တယ်လို့ပြောတယ်ချုံမြောင်ကစိတ်ထဲကနေတွားဆက်မှာစာဟုံမင်းကငါ့ကိုဒေါသထွက်လာအောင်လုပ်နေတာပဲလို့ပြောပြီး
ဒီတော့အတိုင်းဆိုရင်ငါဟွာတောင်ကိုဘလိုတောင်ရောက်နိုင်မှာလဲလို့အော်ပြောနေတယ်နောက်တစ်မျက်နှာမှာဈေးကိုပြတယ်ကောင်လေးနှစ်ယောက်ကလမ်းကြားတစ်ခုတည်းသွားပြီးကိုကြီးဆိုပြီးခေါ်တယ်ထိုင်နေတဲ့ဒရောင်းစားကဘာလဲဆိုပြီးပြောတယ်အဲ့ဒီဒရောင်းစားကောင်လေးကငါတို့ရဲ့နေမြေကိုဖျက်လူနေတဲ့ဒရောင်းစားအတစ်တယောက်ရောက်လာနေတယ်သူကကလေးတယောက်ဖြစ်တော့သူ့ရဲ့တနာစရာရုပ်ကိုမြင်ပြီးလူတွေကသူ့ကိုပဲပတ်စံပေးကြတယ်လို့ပြောတယ်ထိုင်နေတဲ့ဒရောင်းစားကဟုတ်လားကောင်းပြီလေငါတို့နည်းနည်းတင်ကန်းစာပေးဖို့လိုနေပြီထင်တယ်လို့ပြောတယ်လာတိုင်တဲ့ဒရောင်းစားကလည်းဟုတ်တယ်ကိုကြီးလို့ပြောပြီးအဲ့လူကိုခေါ်သွားကြတယ်ဟိုမှာထိုင်နေတဲ့ကောင်ပဲဆိုပြီးချုံးမြောင်ကိုပြတယ်ချုံးမြောင်ကလည်းသူ့ဘာသာသူအေးစေးပေါက်စီစားနေတယ်ဒါပေမဲ့ခုနကဒရောင်းစားတွေကဟဲ့ကောင်မင်းနားကန်းနေတာလားလို့ပြောတယ်ချုံးမြောင်ကနောက်ကိုလည်းကြည့်ပြီးမင်းတို့ငါ့ကိုပြောနေကြတာလားလို့ပလုတ်ပလောင်နဲ့ပြောတယ်ဒရောင်းစားကမင်းလို့ငါ့ကိုပြောလိုက်တာလားမင်းကဒီလိုမလေးမစားပြောရတယ်ပေါ့ဒီလောက်ငငယ်နဲ့ယူနေတာဖြစ်ရမယ်ဒီနေရာမှာတောင်းစားဖို့ဘဒုစီကမင်းခွင့်ပြုချက်ရထားလဲမသိဘူးဒါပေမဲ့မင်းကငယ်သေးတာဆိုတော့ငါမင်းကိုမရိုက်ပဲလွတ်လိုက်မယ်ဒါပေမဲ့မင်းရထားတာတွေအကုန်ထားခဲ့ပြီးဒီကနေထွက်သွားရမယ်လို့ပြောတယ်ချုံးမြောင်ကသူစားနေတဲ့ပေါက်စီကိုကြည့်ပြီးမင်းတို့ကတကယ်ကိုအရှက်မရှိကြတဲ့ကောင်တွေပဲငါစားနေတဲ့မုတ်ကိုတောင်လူချင်နေသေးတာပေါ့လို့ပြောတယ်တရောင်းစားကောင်လေးကဘာမင်းဘသူကိုအရှက်မရှိတဲ့ကောင်လို့ပြောလိုက်တာလဲခွေးမသားရဲ့လို့ပြောတယ်ချုံးမြောင်ကသူထိုင်နေရနေထားပြီးအကျော်တွေလျှော့ပြီးငါရဲ့တန်တန်ကမပြည့်ပြည့်စုံသေးဘူးဆိုပေမဲ့ဒီလောက်ကတော့အေးဆေးလို့ရမယ်ထင်တယ်ငါဒီခနာကိုကျင့်တာရနေပြီမင်းတို့ကောင်တွေစိတ်ရှုပ်စရာကောင်းတယ်ဒါကြောင့်၃ယောက်လုံးတစ်ခါတည်းတက်လာခဲ့ကြအော်ဟုတ်တာပဲငါအခုတော်တော်လေးအားနေနေသေးတာကြောင့်ငါမင်းတို့ကိုချမ်းချမ်းလေးမရိုက်ဘူးဒါကြောင့်ငါနည်းနည်းပဲရိုက်မှာကိုစိတ်ထဲမထားကြနဲ့တော့လို့ပြောတယ်အလဲကသရောင်းစားကောင်းဆောင်ကစိတ်တူလာပြီးဒီခွေးကောင်ကတော့သူ့ကိုရိုက်ကြစမ်းလို့အမိတ်ပေးတယ်ကျန်တဲ့နှစ်ယောက်ကလည်းဟုတ်ကိုကြီးဆိုပြီးရိုက်ဖို့တက်လာကြတယ်ပြီးတော့တယောက်ကမျက်နှာကိုထိုးတဲ့ချုံးမြောင်ကအေးစစ်စစ်လေးရှောင်လိုက်ပြီးတစ်ချက်ထိုးလိုက်တယ်ထိုးခံရတဲ့ကောင်လေးကလဲကျသွားတယ်ချုံးမြောင်ကငါကဟွာတောင်ကန်ရဲ့မက်မွန်ပွင့်တာသူတော်စင်ပဲငပေါကောင်တွေရဲ့လို့ပြောတယ်ခဏကြာတော့ရိုက်ဖို့လာခဲ့ကြတယ်၃ယောက်လုံးပြန်တီးခံရပြီးကောင်းမှအာလူးတွေမြင်နေရတယ်ဆရာကြီးကျွန်တော်တကယ်ပဲတောင်းမယ်နဲ့လို့ပြောတယ်ချုံးမြောင်ကမင်းပါလို့ဒရောင်းစားတယောက်ကိုဆရာကြီးလို့ခေါ်တာလဲလို့ပြောတယ်ရိုက်ခံရတဲ့ကောင်လေးကဒါဆိုရင်တရောင်းစားဆရာကြီးခေါ်ရမလားလို့ပြောတယ်ချုံးမြောင်ကဘာမင်းကကိုအခုတရောင်းစားလို့ခေါ်လိုက်တာလားလို့ပြောတယ်အရိုက်ခံရတဲ့ကောင်လေးကတောင်းမဲ့ပါတယ်လို့ပြောတယ်ချုံးမြောင်ကထားလိုက်တော့စကားမဆက်ရှမ်းစီပြည်နယ်ကိုရောက်ဖို့အတွက်ဖြက်လန်းကိုမင်းတို့တွေထဲကဘသူတွေတိလဲလို့မေးတယ်အလဲကတယောက်ကရှမ်းစီပြည်နယ်လားမင်းကဒီလောက်လေးကိုမင်းနေသေးတယ်ဟာချုံးမြောင်ကမင်းတခုခုတိထားလားလို့ပြောတယ်အလဲကလူကအဲ့လိုအရာတွေတရောင်းစားတွေကဘယ်လိုလုပ်တိမှလဲဒါကငါတို့လိုလူတွေကိုမေးရမယ့်မေးခွန်းမဟုတ်ဘူးလို့ပြောတယ်ချုံးမြောင်ကလည်းရီပြီးအော်ရေဟုတ်တာပဲငါကြည့်ရတာလူရွေးမားသွားပြီထင်တယ်လို့အပြန်ရဆိုင်ရီနေကြတယ်ချုံးမြောင်ကသူ့ရဲ့အင်ကြီးကိုဆွဲပြီးငါတို့နောက်တစ်ခါပြန်ဆုံခဲ့ရင်ငါတခုခုမေးတဲ့အချိန်မင်းမသိချင်ဘူးဆိုရင်ချက်ချင်းပြန်ဖြေလိုက်တာကောင်းပဲငါပြောတာကိုနားလဲပြီဆိုထွက်သွားတော့လို့ပြောတယ်သူတို့ကလည်းဟုတ်ကဲ့ဆရာကြီးဆိုပြီးထွက်ပြေးသွားတယ်နောက်တစ်မျက်နှာမှာဂိုင်းတနေရာကိုပြတယ်အဖိုးကြီးတယောက်ကတဘာဝတရားကိုကြည့်နေရင်ခံစားနေတယ်အချိန်မှာပဲတယောက်ကဂိုင်းကောင်းဆောင်ကျွန်တော်ကအန်နန်ပါလို့ပြောတယ်ဂိုင်းကောင်းဆောင်ကဝင်လာခဲ့အန်နန်လို့ပြောတယ်ပြီးတော့အန်နန်ကဝင်လာပြီးအရေးကြီးကိစ္စတော့မဟုတ်ဘူးကလေးတယောက်ကခေါင်းဆောင်နဲ့တွေ့ဖို့ခွင့်တောင်းနေရဆိုပြီးပြောတယ်ဂိုင်းကောင်းဆောင်ကကလေးလေးလားလို့ပြောတယ်ကလေးလေးကကျွန်တော်တို့ရဲ့ MC ချုံးမြောင်ပဲချုံးမြောင်ကစုပ်ပြတ်တက်နေပြီးမင်္ဂလာပါခေါင်းဆောင်ကျွန်တော်နာမည်ကချုံးမြောင်ပါကျွန်တော်ဟော့တောင်ကိုင်းထဲကိုဝင်ချင်ပါတယ်လို့ပြောရင် chapter တစ်ခုပြီးသွားတယ်chapter အစမှာချုံးမြောင်ကဂိုင်းထဲဝင်ချင်တယ်ဆိုပြီးပြောနေတယ်ဂိုင်းကောင်းဆောင်ကမင်းကဟော့တောင်ကိုင်းကိုဝင်မလို့လားလို့ပြောပြီးအန်နန်မင်းသူ့ကိုဟော့တောင်ကိုင်းကဂိုင်းသားအတစ်တွေလက်မခံတော့ဘူးဆိုတာမပြောလိုက်ဘူးလားလို့ပြောတယ်အန်နန်ကပြောလိုက်တယ်ဒါပေမဲ့သူကခေါင်းဆောင်နဲ့တွေ့ချင်တယ်လို့ပြောနေတာကြောင့်ခေါင်းဆောင်ကိုဒီကိုခေါ်လာရတာလို့ပြောတယ်ချုံးမြောင်ကသူတို့နှစ်ယောက်ပြောနေတာကိုနားထောင်ရင်ပြောနေတယ်ဒါပေမဲ့အပြင်မှာပြောနေပေမဲ့စိတ်ထဲမှာတော့ဒေါသထွက်နေတယ်ဘာကြောင့်လဲဆိုတာသိရဖို့လွန်ခဲ့တဲ့မိနစ်အနည်းငယ်ကိုပြတယ်ချုံးမြောင်ကပင်ပန်းတုတ်ထောက်ပြီးလာနေခဲ့တယ်ပြီးတော့ငါရောက်ပြီးဟွာတောင်ကိုဟိုခွေးကောင်တွေပြောပြခဲ့တဲ့ဖြက်လန်းကအတုံးမဝင်ခဲ့ပေမဲ့နောက်ဆုံးတော့ရောက်လာခဲ့ပြီတကယ်လို့မင်းတို့ကောင်တွေငါနဲ့ထပ်တွေ့လို့ကတော့နာပြီဒါပေမဲ့အခုချိန်ကတော့တောင်တက်ရမယ့်အချိန်ပဲဆိုပြီးတုတ်ချောင်းကောက်ပြီးအပေါ်တက်နေတယ်ပြီးတော့တောင်တွေကိုလည်းမနေတက်ခဲ့ရတယ်ဒီလိုနဲ့ပဲနောက်ဆုံးတော့ဟွာတောင်ခိုင်းရဲ့ရှေ့ကိုရောက်လာခဲ့တယ်ပြီးတော့သူကခိုင်းရဲ့အရှိပင်မတကားကိုကြည့်ပြီးဟွာတောင်ခိုင်းရဲ့ဆိုင်းဘုတ်ကဘယ်ရောက်သွားတာလဲစာဟွန်ဂျမန်အရင်ဘွားကဟော့တောင်ရဲ့ဂိုင်းချုပ်သူကမနက်ခင်းတိုင်းဆိုင်းဘုတ်ကိုတန့်ရှင်လုံနေကြပါအခုအဲ့ဒါကဘယ်ရောက်သွားလဲဟာငါယူတော့မှာပဲလို့အော်ပြောနေတယ်အဲ့ဒါနဲ့ပဲဂိုင်းထဲကနေတယောက်ကတကားဖွင့်လာပြီးဘသူလဲကလေးတယောက်တည်းလားမင်းဒီကိုတယောက်တည်းလာခဲ့တာလားဒီနေရာအထိကိုတယောက်တည်းလာခဲ့တာလားလို့မေးတယ်ချုံးမြောင်ကဟုတ်တယ်ဘလို့ပဲဖြစ်ဖြစ်ကျွန်တော်မေးစရာရှိလို့ပါခမညာကဟော့တောင်ကိုင်းရဲ့လူလားလို့မေးတယ်အနန်ကဟုတ်ပါတယ်လို့ပြောတယ်ချုံးမြောင်ကစိတ်ထဲကနေဒါဆိုဟော့တောင်ကအပီးအပံပျောက်ဆုံးသွားတာတော့မဟုတ်ဘူးပေါ့လေလို့ပြောတယ်အနန်ကအထက်ကိုဝင်လာခဲ့ပါလို့ပြောတယ်ချုံးမြောင်ကဟုတ်ခဲ့ပါလို့ပြောတယ်အနန်ကလက်တလောကတော့ဦးလေးတို့ကအပြင်လူတွေကိုလက်မခံဘူးဆိုပေမဲ့အခုအချိန်တောက်အောင်ဆင်ဖို့ကလည်းအရန်နောက်ကျနေပြီဒါကြောင့်ဟော့တောင်ကိုင်းကအဲ့တဲ့ကိုနေဝင်ခါနီးအချိန်ဖြစ်နေရင်တော့တောက်အောင်ကိုလုံးဝဆင်းခွင့်မပေးဘူးဒါကြောင့်အထဲမှာနားနေရင်ကောင်းမယ်လို့ပြောတယ်
ချုံမြောင်ကအထက်ကိုဝင်သွားပြီးပါဇက်ဟောင်းလောင်ဖြစ်သွားပြီးစိတ်ထဲကနေလေ့ကျင့်ရင်ကွင်းပြင်ကဘာလို့မြေကြီးတွေပဲဖြစ်နေတာလဲခင်းထားတဲ့ကြမ်းခင်းတွေကဘယ်ရောက်သွားတာလဲလို့ပြောတဲ့အန်နန်ကဘာဖြစ်လို့လဲလို့မေးတဲ့ချုံမြောင်ကစိတ်ထဲကနေစိတ်အေးထားတာတွေကကြောက်အပိုင်းအစတွေပဲသူတို့ငွေအချက်အတဲဖြစ်လို့ရောင်းစားလိုက်ကြတာထင်တယ်လို့ပြောပြီးအန်နန်ကိုလေ့ကျင့်ရင်ကွင်းကအကျယ်ကြီးနဲ့ကောင်းတယ်နော်လို့ပြောတဲ့အန်နန်ကဟုတ်လားလို့ပြောတဲ့ချုံမြောင်ကစိတ်ထဲကနေထားပါတော့လေလို့ပြောပြီးဘေးကိုကြည့်လိုက်တော့ကောင်းငင်ရွှေနန်းတော်ကရောဘာဖြစ်သွားတာလဲလို့စိတ်ထဲကပြောပြီးဒီနေရာမှာတခုခုပြောင်းနေတယ်လို့ပဲနော်အဲ့နေရာမှာတခုခုရှိခဲ့တာလားလို့မေးတဲ့အန်နန်ကမင်းအတွက်အဲ့ဒါကမြင်တာနေတာလားငါကြားဘူးတော့အဲ့နေရာမှာအရင်ကရွှေနန်းတော်တွေရှိခဲ့တယ်လို့ပဲပြောတဲ့ချုံမြောင်ကစိတ်ထဲကနေဒါကတော့ငါလည်းသိတယ်လေဒါကြောင့်ဘယ်ရောက်သွားတာလဲလို့မေးတာလို့ပြောတဲ့အန်နန်ကဂုံယူရင်းပြောပြတယ်မင်းတို့ကလေးတယောက်ကနားလည်းမဟုတ်တော့ဘူးလေတိုင်းကျင့်ကြံသူတယောက်အနေနဲ့ဒါကိုပြောဖို့ကြတော့နည်းနည်းရှက်ဖို့ကောင်းတယ်ဆိုပေမဲ့ဥထင်တာကတော့ဘုံချက်တည်ရည်နဲ့ပြောတော့ချုံမြောင်ကစက်တည်ရည်နဲ့ပြည့်စုံနေလိုက်လို့ပြောတယ်အန်နန်ကလည်းရက်သွားပြီးဟမ်လို့ပြောတယ်ချုံမြောင်ကဘာမှမဟုတ်ဘူးဦးလေးလို့ပြောတယ်အန်နန်ကဒီလန်တိုင်းမဲ့လာခဲ့ငါတို့လှုပ်เสียရှိသေးတယ်လို့ပြောတယ်ချုံမြောင်ကဟုတ်ကဲ့လို့ပြောတယ်ခိုင်းကိုပြောက်မသွားအောင်အခုချိန်ဒီခမားတို့တွေခက်ခဲရုံးကန်ခဲ့ကြမှာပဲလို့စိတ်ထဲမှာပြောနေတယ်အန်နန်ကဒါက UN ဖျားเจ้าဟုတ်တယ်လို့ပြောတယ်ချုံမြောင်ကစိတ်ထဲကနေဒီတခုကတော့ကြည်ရတာအကောင်အတိုင်းပဲလို့ပြောတယ်အန်နန်ကတကားဖွင့်ရင်ဟတ်တောင်ကိုင်းကကိုခံပညာကိုင်းတစ်ခုဖြစ်ခဲ့တာကြောင့်အဲ့ဒီမှာလည်းသူတို့တွေလောက်ရမယ့်တာဝန်တွေဆိုတာရှိတယ်အထဲဝင်သွားပြီးဦးတို့ရဲ့ဘိုးဘေးတွေကိုအယူအတည်ပြုလိုက်ပါအောင်လို့ပြောတယ်ချုံမြောင်ကဟုတ်ကဲ့လို့ပြောပြီးကြည့်လိုက်တော့ပြန်ပြီးလန့်သွားပြန်တယ်ဟာမရှိဘူးဂျင်မင်းဆက်ကဧကရစ်မင်းကြီးဘိုးဘေးထုံဟက်ကိုပေးရခဲ့တဲ့ရွှေဖျောင်းဆိုင်တိုင်ကဘိုးဘေးတွေလက်နဲ့ကိုယ်တိုင်ရေးထားတဲ့စာလိပ်ကိုရွှေအနာကွတ်တွေအလားဆင်ထားတာတွေကိုပြီးတော့အရင်ကတခန်းလုံးအပြည့်ဖြစ်ခဲ့တဲ့ပကြီးကားတွေရောဘာတစ်ခုမှမရှိတော့ဘူးလားပြီးတော့ပေါ်ရေးကြီးတာကမရှိတော့ဘူးပန်းပွင့်ဒီနာကပန်းပွင့်ရောဆိုပြီးရှာနေတဲ့အန်နန်ကပန်းပွင့်လားလို့ပြောတော့ချုံမြောင်ကဟုတ်တယ်အဲ့ပန်းပွင့်အဲ့ဒါကဘယ်ရောက်သွားတာလဲလို့မေးတယ်အန်နန်ကခဏစဉ်းစားပြီးတစ်ချိန်လုံးကအဲ့နေရာမှာထူးဆန်းတဲ့ပန်းတဝင်းရှိခဲ့ဘူးတဲ့ထူးဆန်းတဲ့အဖြူအောင်တက်ထူးနဲ့လှုပ်ထားတဲ့မက်မုံပန်းပွင့်လားလို့ပြောတယ်ချုံမြောင်ကဟုတ်တယ်အဲ့အပွင့်တစ်ခုအခုပမာလဲလို့မေးတယ်အန်နန်ကဦးတို့ရောင်းစားလိုက်ပြီအဲ့ဒါကဘယ်နေရာမှာအသုံးမဝင်ဘူးလေပြီးတော့အပန်ပွင့်ကဦးတို့ဖះเจ้าနဲ့လည်းမလိုက်ဖက်ဘူးအဲ့ဒါကြောင့်အခက်တွေ့နေကြတာဒါပေမဲ့ကံကောင်းချင်တော့အပန်ကိုဝယ်ချင်တဲ့ကုန်တယ်နဲ့တွေ့ဖြစ်ခဲ့တယ်ဒါကြောင့်ဦးတို့ကအဲ့ဒါကိုဈေးကောင်းကောင်းနဲ့ရောင်းလိုက်တယ်လို့ပြောတယ်အဲ့စကားကြားပြီးချုံမြောင်ကရှော့ရသွားသလိုဖြစ်ပြီးထိုင်ချလိုက်တယ်ပြီးတော့စိတ်ထဲကနေသူ့အရင်ကဂိုင်းချုပ်ဖြစ်တဲ့စာဟုံးကိုဟတ်တောင်ကိုင်းကချဆုံးသွားပြီးညဘက်ဆိုမွေးပြန့်တဲ့ရနံ့ကိုပေးတဲ့အဖြူအောင်မက်မုံပွင့်လေခရမ်းရောင်အာယုံဦးဆိုတဲ့ဓာတ်နဲ့အတူဟတ်တောင်ကမြင့်မြတ်တဲ့ရေဒနာရွှေလိုမျိုးရောင်ဝါတွေမရှိသလိုငွေလိုမျိုးလဲတောက်ပမနေဘူးကြည့်လိုက်ရင်ရိုးရိုးလေးပဲအပန်ကဟတ်တောင်ကရဲ့ဖြောင်းမမှန်ကန်တဲ့စိတ်ဓာတ်ကိုဆွဲကန်ထားဖို့ပြောတဲ့မြင့်မြတ်တဲ့ရေဒနာတစ်ပါးဒါပေမဲ့အတုံးကျတဲ့သူတွေကအဲ့ရေဒနာကိုတောင်းရောင်းစားလိုက်ကြတယ်လို့စိတ်ထဲမှာပြောနေတယ်အန်နန်ကချုံမြောင်စီပြေးလာပြီးမင်းအစင်ပြေးရလားလို့မေးတယ်ချုံမြောင်ကလည်းစိတ်ထဲကနေငါဒီထက်ပိုပြီးမရှုပ်လာခင်အတက်နိုင်ဆုံးငါဝင်ပါမှဖြစ်တော့မယ်လို့ပြောတယ်ချက်ချင်းတူထောက်ပြီးကျွန်တော်တကယ်တောင်းဆိုပါတယ်ကျေးဇူးပြုပြီးခိုင်းကောင်းဆောင်နဲ့တွေ့ခွင့်ပေးပါကျွန်တော်ဟတ်တောင်ကိုင်းထဲဝင်ချင်တယ်လို့ပြောတယ်ပြီးတော့အခုဖြစ်နေတာကိုပြတယ်ခိုင်းကောင်းဆောင်ကမင်းကဟတ်တောင်ကိုင်းထဲဝင်မယ်လို့ပြောခဲ့တာတော့ဒါဆိုတေချာပေါင်းမင်းဟတ်တောင်ကိုင်းရဲ့အကြောင်းသိနေပြီးသားဖြစ်မယ်ထင်တယ်ချုံမြောင်ကဟုတ်ကဲ့လို့ပြောတယ်ပြီးတော့စိတ်ထဲကနေသူငါ့ကိုလွယ်လွယ်လေးနဲ့ဝင်ခွင့်မပေးတော့ဘူးဒါပေမဲ့ငါနဲ့အတူဇက်လန်တစ်ခုလုံးဆင်လာခဲ့တယ်သူဆင်လာတဲ့ဇက်လန်ကစစ်ပွဲထဲမှာကြာဆုံးသွားတဲ့ချန်ဂျင်ရဲ့နာမည်ကိုယူသုံးလိုက်ရုံပဲပြီးတော့သူပြင်လာတဲ့ဇက်လန်ကိုစိတ်ထဲမှာပြောပြတယ်ချောင်းချင်းကကြောက်ကံပါကနေပြုတ်ကျတဲ့အချိန်အနားကနေဖြတ်သွားနေတဲ့တစ်ခုတ်သမားကမြင်သွားပြီးသူ့ရဲ့တရားကိုကုသပေးခဲ့တယ်ချန်ဂျင်ကသူ့ရဲ့ပြင်းထန်တဲ့တရားတွေကြောင့်ချက်ချင်းလှုပ်ရှားလို့မရသေးဘူးဆိုပေမဲ့တစ်ခုတ်သမားကိုကျေးဇူးတင်တဲ့အနေနဲ့ဟွာတောင်ကရဲ့အတိုင်းကျင့်စဉ်တွေကိုတစ်ခုတ်သမားကိုတင်ပေးပြီးသူ့ရဲ့တပည့်တယောက်လိုဆက်ဆံခဲ့တယ်ငါချုံမြောင်ကအဲ့ဒီတစ်ခုတ်သမားရဲ့မျိုးဆက်ပေါ့လေဆိုပြီးပြုံးနေပြီးဒါပဲလေပြီးတော့ဘာညာတရကဇက်လန်တွေအရှိကြီးစဉ်းစားပြီးငါဒီလိုပြောလိုက်ရင်ယာဒူအမြင့်တစ်ခုတော့ရလောက်မယ်ထင်တယ်လို့စိတ်ထဲမှာပြောရင်းပြုံးနေတယ်ဂိုင်းချုပ်ကမင်းကငါတို့ဂိုင်းထဲဝင်ခွင့်ပြုတယ်လို့ပြောလိုက်တယ်ချုံမြောင်ကခဏကြောင်သွားပြီး what လို့ပြောတယ်ဂိုင်းချုပ်ကမင်းကတကယ်ပဲဂိုင်းထဲဝင်ချင်တာဆိုတော့ငါမင်းရဲ့ဆန္ဒအတိုင်းလှုပ်ခွင့်ပေးတင်တာပေါ့လို့ပြောတယ်အန်နန်ကဂိုင်းကောင်းဆောင်ခမည်းကနောက်ထပ်ဂိုင်းသားအစ်စ်ကိုလက်မခံတော့ဘူးလို့ပြောခဲ့တာမလားလို့မေးတယ်ဂိုင်းချုပ်ကငါစိတ်ပြောင်းသွားပြီဒါငါတို့ရဲ့ကံကြမ္မာဖြစ်နိုင်တယ်လို့ပြောတယ်ချုံမြောင်ကစိတ်ထဲကနေဒီလူကဒဇိန်တယောက်ကိုလက်မခံခင်အရင်ဆုံးတန်တရနည်းနည်းတော့ရှိတဲ့နမလားလို့ပြောတယ်ဂိုင်းချုပ်ကဒီကလေးကဘာအကြောင်းနဲ့ပဲဖြစ်ဖြစ်သူကဟွတ်တောင်ကိုင်းကိုရှာပြီးရောက်လာတာမိုးကိုရှောင်ဖို့အတွက်ဂူအောင်ဖို့လာတဲ့ငှက်တကောင်ကိုငါတို့မောင်းမထုတ်နိုင်ဘူးပြီးတော့ဆောင်းထဲမှာအစာရှာဖို့လာတဲ့တရိတ်ဆန်တွေကိုလည်းငါတို့အစာကျွေးတယ်ဒါကြောင့်ဂိုင်းထဲဝင်ဖို့ဒီလောက်စိတ်အားထက်သန်နေတဲ့ကလေးကိုငါဘလို့ငင်းရမလဲအန်နန်ဒီကလေးကိုနေဖို့နေရာနဲ့ကြိုဆိုဖို့အခမ်းအနားအတွက်ပြင်ဆင်လိုက်လို့ပြောတယ်အန်နန်ကလည်းဟုတ်ကဲ့ချက်ချင်းပဲပြင်ဆင်လိုက်မယ်လို့ပြောတယ်ချုံမြောင်ကစိတ်ထဲကနေမဖြစ်နိုင်ဘူးဒါဆိုငါရာဒူကလို့ပြောတယ်နောက်တစ်မျက်နှာမှာဂိုင်းရဲ့အဝတ်အစားတွေလဲပြီးငါကအခုအဆင့်3ပဲရှိတဲ့ဂိုင်းသားတွေရဲ့အဝတ်တွေကိုပဲဝတ်နေရတယ်ငါဘဝမှာဘာတွေဖြစ်နေတာလဲပြီးတော့
ဒီနေရာကပါလဲငါမမိသလောက်ဆိုဒီနေရာကိုဧည့်သည်တွေနေဖို့အတွက်ဆိုပြီးအသုံးပြုတာမလားခိုင်းထဲဝင်ဖို့ကြိုပြီးစီစဉ်ထားတဲ့လူတွေကိုဒီနေရာမှာနေခိုင်းတာကထူးဆန်းနေဆိုပြီးအပြင်ကိုထွက်ကြည့်တော့ဟော့တောင်ကိုင်းမှာအစကတည်းကတီးတက်အိတ်ခမ်းတွေမရှိခဲ့ဘူးပြီးတော့လူတစ်တွေကိုလည်းချက်ချင်းပဲသူတို့ကိုတင်ပေးမဲ့သူနဲ့စာချုပ်ပေးပြီးသူတို့ရဲ့ဆရာနဲ့အတူအခန်းမှာနေခိုင်းခဲ့တယ်ဒီတော့အတိတ်ဘက်ကဒီအခန်းတွေမှာလည်းတခြားလူတွေရှိမှထင်တယ်ဆိုပြီးဖွင့်လိုက်တော့အဲ့အချိန်မှာပဲအနောက်ကနေတယောက်ယောက်ကအဲ့မှာဘာတူလဲသူများရဲ့အခန်းကိုချောင်းကြည့်နေတာဆိုတော့မင်းကတခိုးလားဆိုပြီးအော်ပြီးပြောတယ်ဒီလိုနဲ့ chapter တကူပြီးသွားတယ် chapter အစမှာခုနကလူကမင်းကတခိုးလားလို့အော်ပြောတာကနေစတယ်အဲ့အတန်ကြောင့်တခြားခိုင်းသားတွေကလည်းအခန်းကနေထွက်လာကြပြီးဘာဖြစ်တာလဲဆိုပြီးပြောကြတယ်အကောင်ကကျွန်တော်အခန်းကိုချောင်းကြည့်နေလို့ပါစီနီယာကိုလို့ပြောတယ်ချုံမြောင်ကစိတ်ထဲကနေငါဘာလို့ပြဿနာပြန်ရှာမိတာလဲလို့ပြောတယ်အဲ့ချိန်မှာပဲဆရာတယောက်ကရောက်လာပြီးတိတ်ကြစံဒီမှာဘာလို့ဆူညံနေကြတာလဲလေ့ကျင့်တဲ့အချိန်မပြီးသေးတာကိုမင်းတို့ကចောင်းဆောင်ထဲမှာလာပြီးပြဿနာရှာနေတာပေါ့လို့ပြောတယ်အားလုံးကခေါင်းငုပ်ပြီးအယူအသေးပေးကြပြီးတောင်းပန်ပါတယ်လို့ပြောတယ်ပြီးတော့ဆရာကမင်းကဘာတူလဲလို့မေးတယ်ချုံမြောင်ကကျွန်တော်နာမည်ကချုံမြောင်ပါလို့ပြောတယ်အဲ့ဆရာကမင်းကအဖြေအောင်မက်မွန်ပွင့်အဆောင်ကိုအတေးရောက်လာတဲ့သူဖြစ်ရမယ်နောက်ကြပြီဆိုတော့ဒီနေ့တော့အနားယူလိုက်မနေ့ဖန်ကြရင်တော့လေ့ကျင့်ရေးထဲပါဝင်ဖို့လုပ်ပါအစ်စ်ကောင်ကျန်တဲ့ကောင်တွေအားလုံးအောက်ကိုပြန်ဆင်းလာခဲ့ကြလို့ပြောတယ်အားလုံးကလည်းဆရာနောက်ကိုလိုက်သွားကြတယ်ခုနကကောင်လေးကအနောက်ကိုလဲကြည့်ပြီးဟဲ့အောင်ငါမင်းနဲ့နောက်မှရှင်းမယ်မင်းကိုငါတေချာပေါက်တင်ကန်းသာပေးမယ်လို့ပြောတယ်ချုံမြောင်ကဟုတ်ပြီလေမင်းတို့ကချစ်စရာကောင်းတဲ့ဟောတောင်ကဆက်ခံသူတွေပဲဒီတော့ငါမင်းတို့ကိုတေချာပေါက်ဂယူးဆိုင်ပေးရမှာပေါ့ဒါပေမဲ့ငါရဲ့ဂယူးဆိုင်တဲ့ပုံစံကတခြားသူတွေနဲ့နည်းနည်းတော့မတူပေမဲ့ဒါကလည်းသူတို့ရဲ့ပြဿနာပဲလေလို့ပြောတယ်ညရောက်တဲ့အချိန်မှာခုနကကောင်လေးကချွတ်လိုက်လို့ပြောတယ်ချုံမြောင်ကဘာချွတ်ရမှာလဲလို့မေးတယ်ကောင်လေးကငါဘာကိုပြောနေတာလဲဆိုတာမင်းသိပါတယ်မင်းဝတ်ထားတဲ့အဝတ်စားတွေကိုချွတ်လိုက်ဒါကယောက်ျားလေးတွေရဲ့နှုတ်ဆက်တဲ့နေလမ်းပဲအဝတ်တွေအားလုံးကိုချွတ်ပြီးနည်းနည်းလောက်အရိုက်ခံရမယ်ဒါမှမင်းစီနီယာကိုတွေနဲ့ချစ်ခင်မှုတိုးလာမှာလို့ပြောတယ်ဒီတော့မင်းနားလဲပြီဆိုမင်းချွတ်လိုက်တော့လို့ပြောတယ်ချုံမြောင်ကငါတခုလောက်မေးစရာရှိတယ်ခုနကဆရာကဘယ်သွားပြီလဲလို့မေးတယ်စီနီယာကောင်လေးကဆရာကညဘက်ဆိုလေ့ကျင့်ရင်မလုပ်ဘူးကွာဒီကောင်ဆုပ်ကစကားတွေကြီးပဲပြောနေတော့မှလားငါစိတ်ပြောင်းသွားပြီငါတို့အားလုံးပေါင်းပြီးဒီတိုင်းလေးပဲတီးလိုက်ရအောင်လို့ပြောတယ်ချုံမြောင်ကစီနီယာကိုလို့ပြောတယ်စီနီယာကောင်လေးကဘာလဲလို့ပြောတယ်ချုံမြောင်ကမင်းရဲ့လေပင်ကကြွက်သားတွေအကျော်လျှော့ထားလိုက်လို့ပြောတယ်ကောင်လေးကဘာလို့တုံးလို့ပြောတော့ချုံမြောင်ကမျက်နှာကိုတစ်ချက်ထိုးလိုက်တယ်အဲ့ဒါကြောင့်ခေါမိုးပေါ်အထိလွန့်သွားတဲ့ကျန်တဲ့ဂိုင်းသားတွေကလည်းဒါကိုကြည့်ပြီးအံ့ဩနေကြတယ်ချုံမြောင်ကခုနကငါ့ကိုရိုက်ချမယ်လို့ပြောနေကြတာမလားခွေးသားတွေဆိုပြီးတီးလိုက်တယ်နောက်တစ်မျက်နှာမှာချုံမြောင်ကစီနီယာယွန်ကြောင့်နည်းနည်းအားထည့်ပြီးနှိပ်ပါအောင်မင်းကနှိပ်တဲ့နေရာမှာတော်တာဆိုတော့ငါမင်းကိုဂယူးဆိုင်ပေးမယ်လို့ပြောတယ်ယွန်ကြောင့်ကဟုတ်တာပေါ့ဂျူနီယာညီလေးငါကအကောင်းဆုံးလုပ်ပေးမှာပေါ့လို့ပြောတယ်နောက်ပြီးတော့စီနီယာဂျိုးဂျာလို့ပြောတယ်ဂျိုးဂျာကကြောက်ပြီးတုံနေတယ်ချုံမြောင်ကငါမင်းကိုမရိုက်ဘူးဒါကြောင့်ခဏလာခဲ့လို့ပြောတယ်ငါအခုချိန်นี้ငါတို့ခိုင်းရဲ့အခြေအနေတွေကိုတိတ်ပြီးမရင်းနေသေးဘူးဒါကြောင့်ငါမင်းကိုမေးစရာရှိတယ်လို့ပြောတယ်ဂျိုးဂျာကဟုတ်ကဲ့ငါ့ကိုကြိုက်တာမေးလို့ရတယ်လို့ပြောတယ်ချုံမြောင်ကကောင်းကင်ရွှေနန်းတော်ကဘာဖြစ်သွားတာလဲပြီးတော့ဟော့တောင်ကိုင်းကဘယ်ကနေစပြီးဒီလိုရှုပ်ထွေးမှုဖြစ်နေရတာလဲလို့မေးတယ်ဂျိုးဂျာကအဲ့ဒါကဘာလို့လဲဆိုတော့မင်းမက်မွန်ပွင့်သူတော်စင်ကိုတိလာလို့မေးတယ်ချုံမြောင်ကတိတယ်လို့ပြောပြီးစိတ်ထဲကနေအဲ့ဒါငါပဲလေလို့ပြောတယ်ဂျိုးဂျာကစာအုပ်တွေအတိုင်းဆိုရင်မက်မွန်ပွင့်သူတော်စင်ကချမ်းမာနဲ့စစ်တပ်ရာမှာအဓိကအရေးပါသူအနေနဲ့ပါဝင်ခဲ့တယ်ဒါပေမဲ့စစ်ပွဲပြီးတော့တခြားကောင်းကင်နတ်ဆိုးကိုင်းတွေကဒေါ်လာထွက်ကြပြီးကြောင်ရင်နန်းတော်ထဲဝင်ရောက်လာခဲ့ကြတယ်။အနောက်မှာအကြောင်းတစ်ခုခုကြောင့်ဟတောင်တစ်ချောင်းလုံးကိုဥတီလာခဲ့ကြပြီးတောင်တစ်ခုလုံးကိုမီးရှို့ခဲ့ကြတယ်။အဲ့ချိန်တုန်းကငါတို့ဆိုးဆိုးရွားရွားပြက်စီးမှုနဲ့ကြုံရတာကြောင့်မလို့ဆိုပြီးပြောတယ်။ချုံမြောင်ကစိတ်ထဲကနေခဏနေပါအောင်ဒါဆိုလိုတာကဟတောင်ကိုင်းချဆုံးသွားရတဲ့အကြောင်းရင်းကငါကြောင့်လားလို့ပြောတယ်။အဲ့လိုနဲ့နောက်တစ်မျက်နှာမှာအတိတ်ဘဝတုန်းကဟာကိုပြတယ်။အတိတ်တုန်းကဂိုင်းချုပ်ကရှုပ်ထွေးတဲ့ထိုင်ရည်ဓာကျင့်စဉ်တာဝါဒလက္ခဏာမရှိသလိုအစွမ်းထက်မှုလည်းမရှိဘူး။ဟတောင်ကိုင်းကဒီကျင့်စဉ်ကိုဖယ်လိုက်ရင်ကောမကောင်းဘူးလားမင်းရောပါထင်လဲလို့မေးတယ်ချုံမြောင်ကဘလို့ဘလောင်နဲ့ဒါကကောင်းကောင်းအတုံးချလို့တော့မရတဲ့ကျင့်စဉ်ဆိုတော့ဖယ်ထားတဲ့နယ်လို့ပြောတယ်ဂိုင်းကောင်းဆောင်ကတက်ပြင်းချပြီးဒါကဂိုင်းကောင်းဆောင်ကခြံထားခဲ့တဲ့ကျင့်စဉ်ဆိုတော့လေဖယ်ပြရအောင်ကလည်းလို့ပြောတယ်အချိန်မှာပဲချုံမြောင်ကဒါဆိုကလေးတွေကိုယူမဖက်မိအောင်စာကြည့်လိုက်တဲ့မှာတင်ထားရင်ကောလို့ပြောတယ်ဂိုင်းချုပ်ကအေဒီရဲ့ကျန်တော့မဆိုငါအတိုင်းပဲလုပ်လိုက်မယ်နားထောင်ချုံမြောင်ကမင်းကိုဒီနေ့ဒီကိုပြဿနာတွေကိုပဲပြောပြဖို့ခေါ်တာမဟုတ်ဘူးမင်းလည်းအခုမင်းရဲ့လက်အောက်ခံတပည့်တွေကိုမွေးဖို့အချိန်ရောက်ပြီထင်တယ်ပြီးတော့မင်းတပည့်တွေကိုဘယ်လိုတင် जा ပေးမယ်လို့စဉ်းစားထားလဲလို့မေးတယ်ချုံမြောင်ကရှီရှီဝေးဝေးစဉ်းစားနေစရာမလိုဘူးသူတို့ကိုအရင်ရိုက်လိုက်မယ်တေလောက်အောင်ရိုက်လိုက်မယ်သူတို့တွေမဖြစ်နိုင်တာကိုတောင်းလှုပ်လာကြလိမ့်မယ်အနေကစပြီးစာဟွန်ဂျမန်တပည့်မွေးရမယ့်ကိစ္စကိုငါ့ကိုဘယ်တော့မှမပြောတော့ဘူးပြီးတော့အခုဖြစ်နေတာကိုပြတယ်ချုံမြောင်ကအဲ့ရပေါ်မှာလဲအိတ်နေပြီးဒါပေမဲ့အပြင်ကနေတယောက်ယောက်ကခေါ်တယ်ပြီးတော့ပြောတယ်မင်းကိုចောင်းဆောင်ကြီးကြပ်ရေးမှုအန်ကန်ကမင်းကိုလေ့ကျင့်ရေးကွင်းကိုလာခဲ့ဖို့ခေါ်ခိုင်းတယ်မင်းလည်းဒီနေ့လေ့ကျင့်ရေးမှာပါဝင်ရမယ်လို့ပြောတယ်ပြီးတော့သူတို့လေ့ကျင့်တဲ့နေရာကိုပြတယ်
ရှေ့ဆုံးကတယောက်ကဓာတ်ကိုအသင့်ပြင်အနေထားကိုထားမယ်အားလုံးပဲမင်းတို့ရဲ့ဓာတ်ကိုဝေရန်ချဆိုပြီးပြောတယ်ချုံမြောင်ကဓာတ်ကိုကြည့်နေတယ်အဲ့ဒါနဲ့ချုံမြောင်ကမေးတယ်ဒါကဘလို့ကျင့်စဉ်လဲလို့မေးတယ်အနန်ကဒါကဟန်ချက်ထိန်ဒါကျင့်စဉ်လို့ခေါ်တဲ့ဒါကဟော့တောင်ကိုင်းမှာရှိကြတဲ့ကျင့်စဉ်တွေအားလုံးအတွက်အခြေခံကြတဲ့ကျင့်စဉ်ပဲလို့ပြောတယ်ချုံမြောင်ကစိတ်ထဲကနေဒါကဟော့တောင်ကိုင်းရဲ့အခြေခံကျင့်စဉ်တက်လာတကယ်ပဲဒီဆောက်ယူတွေဘာတွေလုပ်နေကြတာလဲဟာဒါကအရန်ကိုရှုပ်တဲ့စာအုပ်ကိုတင်ရတယ်လို့ပဲဒီလိုလုပ်တာကသူတို့ကိုအရှိကိုအချိန်တိုအတွင်းရောက်ကောင်းရောက်နိုင်တယ်ဒါကအရန်မြန်တယ်ဒါပေမဲ့ဒီလိုအခြေခံမပါတဲ့ကျင့်စဉ်ကဘာကောင်းကျိုးပေးပါမလဲဒါမှမဟုတ်သူတို့တွေရှောက်လုပ်နေကြတာဆိုရင်တော့လို့ပြောပြီးသူတို့ကြားထဲဝင်သွားတယ်ပြီးတော့စိတ်ထဲကနေကလေးတွေကိုနီလန်ကြကြတင်ပေးဖို့လိုတယ်လို့ပြောပြီးအပေါ်ကိုမော့ကြည့်ပြီးကြည်လင်ပြီးတော့တိမ်တိုက်တွေမရှိတဲ့ကောင်းကင်ကြီးကအခုကဟွာတောင်ကိုင်းနဲ့တူနေပြီဘဲကနေစားရမလဲဆိုတာကိုတော့မသိတော့ဘူးလို့ပြောတယ်ဘေးကတယောက်ကိုစီနီယာလို့ခေါ်တယ်အတယောက်ကလည်းဗျာလို့ပြောတယ်ချုံးမြောင်ကမင်းတို့တွေဒီမှာကျင့်စဉ်အပြင်ပါတွေတင်ထားလဲလို့မေးတယ်စီနီယာကအိုအဲ့ဒါလားဟန်ချက်တိန်ဒါကျင့်စဉ်ကိုတင်ပြီးရင်ငါတို့ကပညာရှိ9ပါးဒါကျင့်စဉ်ကိုတင်တယ်အဲ့ဒါပြီးရင်တော့မတ်မွန်ပွင့်အိမ်တော်ကနေလက်မှတ်ယူပြီးလူသိနေတဲ့ချိန်ဒါကျင့်စဉ်ကိုတင်တယ်အားလုံးတင်ယူပြီးသွားရင်တော့ဟွာတောင်ကိုင်းရဲ့အထွတ်အမြတ်ကျင့်စဉ်ကိုတင်ယူရပြီးအကျင့်စဉ်ကရှုပ်ထွေးလာတဲ့ထိုင်ရီတာကျင့်စဉ်လေးလို့ပြောတယ်ချုံမြောင်ကဘာလို့ပြောပြီးအရင်ဘဝကိုနည်းနည်းတတိယသွားတယ်ခေါင်းကောင်းဆောင်နဲ့သူပေါင်းပြီးဒီဓာပညာကိုဖယ်ထားကြမယ်လို့ပြောခဲ့တာကိုတတိယပြီးငါတို့ကအချိန်ဖယ်ထားခဲ့ကြတာလေဒါပေမဲ့သူတို့ကဒါကိုကျင့်ကြံနေကြတာ24ချက်လှုပ်ရှားမှုမမှန်ပွင့်ဒါကျင့်စဉ်ကရောဘယ်ရောက်သွားပြီလဲဆိုပြီးမေးတယ်ရှေ့ကနေတင်ပေးတဲ့ဆရာကဘသူစကားပြောပြမိလဲအခုချက်ချင်းဒီရှေ့ကိုလာခဲ့စမ်းလို့ပြောတယ်ပြီးတော့ဒီလိုနဲ့ပဲညပြန်ရောက်သွားတယ်သူတို့ရဲ့အိတ်ဆောင်ကိုပြတယ်ချုံမြောင်ကဂျိုးကြဆိုပြီးခေါ်တယ်ဂျိုးကြကချက်ချင်းမတက်ရက်ပြီးဟုတ်ကဲ့လို့ပြောတယ်ချုံမြောင်ကဒီလောက်လဲအယူတေးပေးနေစရာမလိုဘူးမင်းကအတွက်တစ်ခုလောက်လုပ်ပေးလို့ရမလားလို့ပြောတယ်ဂျိုးကြကဒါပေါ်ရတာပေါ်ဘာလို့ရမလဲလို့မေးတယ်ချုံမြောင်ကမနေ့ဖြတ်မနေ့9နာရီကျရင်အဖြူရောင်မမုံပွင့်ចောင်းဆောင်ရှိမှလူစုဖို့အားလုံးကိုပြောပြီးတော့အခုငါပြောမဲ့ဟာကိုလည်းတေချာလေးပြင်ဆင်တာပြီးတော့ဒါတွေကိုလူတယောက်အတွက်9ခုစီပြင်ဆင်တာလို့ပြောတယ်သူဘာပြောလဲဆိုတာကိုတော့စာရေးတူကမပြောပြခဲ့ဘူးဂျိုးကြကဘာကိုပြင်ဆင်ရမှာလဲလို့မေးတယ်ချုံမြောင်ကပြုံးပြပြီးမင်းဒါလေးတောင်လုံနိုင်မယ်လို့မထင်ဘူးလားလို့ပြောတယ်ဂျိုးကြကချုံမြောင်ရဲ့အပြုံးကိုကြည့်ပြီးလက်နေပြီးငါပြီးအောင်လုပ်လိုက်မယ်လို့ပြောတယ်ချုံမြောင်ကငါမင်းရဲ့စိတ်အားထက်သန်မှုကိုတဘောကြတယ်မင်းအခုသွားလို့ရပြီလို့ပြောတယ်ဂျိုးကြကလည်းကြောင်နေပြီးချုံမြောင်ကလက်ရှိဟွာတောင်ကိုင်းထဲမှာကျင့်စဉ်ကောပတ်စံကောအစွမ်းအစကောင်းကောင်းရှိတဲ့သူတွေရောတယောက်မှမရှိကြဘူးအဲ့ဒါကြောင့်ခိုင်းကနေကျင်ကြချင်းပြိုလဲသွားခိုင်းရင်တောင်အံ့ဩစရာမရှိဘူးအဲ့ဒီ3ခုထဲမှာငါအခုပြုပြင်ထိန်းချုပ်နိုင်မယ့်အရာကအစွမ်းအစရှိတဲ့သူတွေပဲအခုလက်ရှိကျောင်းသားတွေကစွမ်းအားရှိတဲ့ပုံမပေါ်ပြီးမဲ့မိုင်းထောင်ခရီးသွားဖို့အတွက်တောင်မှခြေတလန်းကနေစားရမယ်ဆိုတဲ့အတိုင်းဒီအရေးချင်းမရှိတဲ့ကောင်တွေကိုဆွဲခေါ်မှာကငါရဲ့ပထမဆုံးခြေလန်းဖြစ်လိမ့်မယ်လို့ပြောတယ်မနက်9နာရီရောက်တော့အားလုံးအချင်းမူတူနဲ့ရောက်လာကြပြီးဘလိုဂျူနီယာကောင်လဲကွာငါတို့စီနီယာတွေကိုတော့သူစိတ်ချလုပ်နေကြတာပဲဟုတ်တယ်မလားဆိုပြီးဂျိုးကြဘက်ကိုလည်းကြည့်တယ်ဂျိုးကြကစိတ်ထဲကနေကြည့်ရတာသူတို့တွေအရိုက်ခံရတော့ကကျောင်းဆောင်မှမရှိကြဘူးထင်တယ်လို့ပြောတယ်အချိန်မှာပဲချုံမြောင်ကရောက်လာခဲ့ပြီးခုနကပြောတဲ့စီနီယာကိုမင်းပြောနေတဲ့ဂျူနီယာကောင်လေးကငါပဲလေလို့ပြောတယ်တေချာကြီးမှာဂျူနီယာဂျပူလေးဖြစ်နေတယ်အရိုက်မခံရတဲ့စီနီယာကဟုတ်တယ်မင်းကမနေ့9နာရီငါတို့စီနီယာတွေကိုဘာလို့လူစုခိုင်းတာလဲမင်းစီနီယာတွေကိုလေးစားရမယ်ဆိုတာမတင်ထားဘူးလားလို့ပြောတယ်ချုံမြောင်ကခဏငြိမ်သွားပြီးပြုံပြုံလေးနဲ့စီနီယာတို့ရေငါတကယ်ပဲတောင်းမှန်ပါတယ်ကျွန်တော်စီနီယာတွေနဲ့ပတ်သက်ပြီးနားလည်မှုလွယ်သားတဲ့ထင်တယ်ဒါကြောင့်ခဏလောက်အဆောင်ထဲသွားပြီးစကားပြောရင်မကောင်းဘူးလားလို့ပြောတယ်ပြီးတော့ခုနအော်နေကြတဲ့သူတွေကိုအဆောင်ထဲခေါ်သွင်းပြီးတော့တကားပိတ်ပြီးတီးနေတယ်အပြင်ကလူတွေကကျောင်းအဆောင်ကလုံနေတယ်လို့ပြောတော့ခုနကဝင်သွားတဲ့သူတွေအားလုံးကအပြေးအလွှာနဲ့ထွက်လာကြပြီးတမ်းမြန်စီလိုက်တဲ့ချုံမြောင်ကကောင်းတယ်ဒါပေမဲ့မင်းတို့တွေအတန်နဲ့တိုးပေးကြမဟုတ်ရင်ဆရာတွေနိုးကြလိမ့်မယ်ကောင်းပြီဒါဆိုမနှက်တိုင်းဒီအချိန်ဆိုငါတို့အတူတူလေ့ကျင့်ကြမယ်ငါရဲ့စီနီယာကိုတွေလို့ပြောတယ်ပြီးတော့နောက်တစ်မျက်နှာမှာနေထွက်လာတာကိုမြင်ရတယ်အန်ဂမ်ကထလာပြီးစိတ်ထဲကနေသူတို့တွေငါ့ကိုမနှက်ခင်းလာမနိုးကြဘူးဒါဆိုရင်ဒီကောင်တွေအားလုံးနေဖင်ထိုးတဲ့အချိန်ထိအိတ်နေကြတာလားသူတို့ထုံတန်းစင်လာကြိုးဆိုပွဲဆိုလားလူတစ်ကလေးကိုတီးပြီးမှအိတ်ဖို့နောက်ကျသွားကြတာထင်တယ်ဆိုပြီးအဆောင်ဘက်ကိုလာနေတယ်ဒီတခါတော့ငါသူတို့အားလုံးကိုတေချာလေးဆုံးမရတော့မယ်ပြီးတော့ဂျိုးကြလည်းနဲ့အရန်ဆိုင်ဆန်ပြီးမှသူ့ကိုထိန်ဖို့အတွက်ယွန်ကြောင်ကလည်းရှိနေတော့မဲဆိုပြီးတကားဖွင့်လိုက်တော့အံ့ဩသွားတယ်လေ့ကျင့်ရေးကွင်းမှာဂိုင်းသားတွေအားလုံးမောပြီးမြေကြီးပေါ်မှာလဲကျနေကြပြီးကဲကြပါအောင်အမေကြီးဆရာကြီးရေဆိုပြီးအော်နေကြတယ်အန်ဂမ်ကစိတ်ထဲကနေဘာလို့သူတို့အားလုံးဒီလောက်ဆုတ်ပြတ်တတ်နေတာလဲလို့ပြောပြီးဒီမှာဘာတွေဖြစ်နေတာလဲဘာဖြစ်တာလဲငါမေးတာကိုဖြေဆိုပြီးအော်မေးနေတယ်ဒါပေမဲ့ဘသူမှသူ့ကိုပြန်မဖြေကြဘူးအမ်ဂမ်ကစိတ်ထဲကနေငါအမ်ဂမ်ရှေ့မှာတော့သူတို့တွေဘာလို့မပြောရတာလဲဂျိုးကြကိုကြည့်လိုက်တော့သူကလည်းမျက်ဖြူတွေလန့်အောင်လေ့ကျင့်နေတယ်ဒါပေမဲ့အနောက်ကလူတစ်လေးကတော့အင်ကြီးတွေချွတ်ပြီးကြောက်တုံးအကြီးကြီးတွေတွဲချပြီးထိုင်ထားလုံနေတယ်ဒီလိုနဲ့ chapter တစ်ခုပြီးသွားတယ်chapter အစမှာချုံမြောင်ကပါဇက်ကနေ1085ချိန်ဆိုပြီးရေတွက်နေတယ်ပြီးတော့သူ့ရှေ့ကိုကြည့်တော့
MCAM ကိုမြင်ပြီးစာဟုတ်စီလို့ပြောတဲ့ဆရာကစိတ်ထဲကနေဒီကလေးသူဘလောက်တောင်ပင်ပန်းနေပြီလဲရဲ့ရင်းနဲ့တောင်ခြေထောက်တွေတုံနေတယ်လို့ပြောပြီးတယောက်ယောက်ရေအမြန်ယူလာခဲ့ဆိုပြီးပြောတဲ့ချုံမြောင်ကရပါတယ်ဆရာမလို့လို့ပြောတယ်ပြီးတော့ရေရောက်လာတော့ရေတောက်နေတဲ့ MCAM ကမေးတယ်မင်းအခုအမောပြေသွားပြီဆိုရင်တော့ဒီမှာဘာဖြစ်သွားတာလဲဆိုတာကိုငါ့ကိုရှင်းပြအောင်လို့ပြောတယ်ချုံမြောင်ကဘာမှမဖြစ်ဘူးငါတို့တွေနေ့တိုင်းမနေ့ကျရင်လေ့ကျင့်ခန်းအတူတူလုပ်ကြမယ်ဆိုပြီးတိုင်ပင်ကြတာပြီးတော့ဒီနေ့ကပထမဆုံးနေ့ဆိုတော့အားလုံးကတက်တက်ကြကြနဲ့လုပ်ကြတော့ပင်ပန်းကြကုန်တာလို့ပြောတယ် MCAM ကအနောက်ကိုကြည့်ပြီးအဲ့လိုလားဆိုပြီးကြည့်တယ်အနောက်ကနေရောက်ကမဟုတ်ဘူးဆိုမှခေါင်းရမ်းလက်ရမ်းပြနေတယ်ပြီးတော့ချုံမြောင်ကသူတို့ကိုကြည့်လိုက်တော့နေရောက်သားကြောက်နေကြတယ် MCAM ကစိတ်ထဲကနေဘာလဲဟာသူတို့တွေဒီဂျူနီယာကောင်လေးကိုကြောက်နေကြတာလားမနေ့ကတော့သူတို့တွေစုံမမယ်လို့ပြောနေကြပြီးအခုကျတော့သူတို့ပဲကြောက်နေကြတာပေါ့ငါသူ့ကိုတတိပေးထားရင်ကောင်းမဲ့ထင်တယ်လို့ပြောပြီးချုံမြောင်ကိုအဖြူအောင်မက်မုံပွင့်ចောင်းဆောင်မှလည်းသူ့စီကန်းနဲ့သူရှိတယ်ចောင်းသားတွေရဲ့အိတ်ချိန်ကိုဒီလိုလှုပ်လိုက်လို့မရဘူးလို့ပြောတယ်ချုံမြောင်ကချက်ချင်းပဲဒါဆိုကျွန်တော်ရက်လိုက်မယ်လို့ပြောတယ်ဒီစကားကိုကြားတော့ MCAM ကစိတ်ထဲကနေသူဒီလိုပြောလိုက်မယ်လို့တော့ငါမမြင်လင်းခဲ့ဘူးဒါပေမဲ့ဒီလိုဂျူနီယာလေးကငါတင်ပေးနေတဲ့ကလေးတွေကိုစုပ်ပြတ်တက်အောင်လှုပ်လိုက်တာဆိုပြီးလဲပြောလို့မရတော့ဘူးငါကငါပဲအဆက်ခွဲသလိုဖြစ်လိမ့်မယ်လို့စိတ်ထဲမှာပြောတော့ချုံမြောင်ကအချိန်တစ်လပဲကျွန်တော်ကိုတစ်လပဲအချိန်ပေးပါဆရာကြီးတစ်လအတွင်းမှာကောင်းမွန်တဲ့ရလဒ်တွေရအောင်လုပ်ပေးမယ်ကျွန်တော်ကစီနီယာတွေရဲ့စိတ်ဓာတ်တွေကိုလည်းအရန်လေးစားတယ်သူတို့တွေပင်မဆုပ်ပြတ်တတ်တော့အောင်လေ့ကျင့်ခဲ့ကြပြီမဲ့သူတို့ဘယ်သူမှဘာမှမပြောကြဘူးဟုတ်တယ်မလားဆိုပြီးပြောတယ်တချို့စကားမပြောနိုင်တဲ့စီနီယာကဟုတ်တယ်လို့ပြောတယ်အန်ကန်ကစိတ်ထဲကနေဘယ်သူမှသူ့ကိုမငြင်းရဲကြဘူးဒီကလေးကဘယ်ကနေများရောက်လာတာလဲသူကအဆင့်3ရှိတဲ့ចောင်းသားတွေကိုထိန်းချုပ်လိုက်ပြီးလေ့ကျင့်ရေးအတွက်အသုံးချတယ်ချုံမြောင်ကိုမင်းအတွက်လည်းဒါကခက်ခဲမှာပဲမင်းကပါလို့သူတို့ကိုမဖြစ်မနေမနေ့တိုင်းလေ့ကျင့်နေပေးတာလေလို့မေးတယ်ချုံမြောင်ကဆရာကြီးရဲ့တင် जा မှုကနေလဲကျွန်တော်တို့တန်မာလာနိုင်တယ်ဒါပေမဲ့ကိုပါတာကိုလေ့ကျင့်ရင်ပို့ပြီးတော့အောင်လင်းမြန်စွာတန်မာလာလိမ့်မယ်ဒါကြောင့်လေ့ကျင့်ခန်းတွေအတွက်အိတ်ချင်အနေငယ်ကိုတော့စွန့်ပစ်တင်ပါတယ်လို့ပြောတယ်ဆရာကစီနီယာတွေကိုဘယ်လိုဆက်ဆံရမလဲဆိုတာသိတယ်မလားလို့ပြောတယ်ချုံမြောင်ကလေးစားမှုနဲ့ပေါ့ကျွန်တော်ကစီနီယာတွေကိုလေးလေးစားစားဆက်ဆံတယ်လို့ပြောတယ်ဆရာကစိတ်ထဲကနေဒီကလေးကအရန်ကိုတော်တာပဲလို့ပြောပြီးပြုံးလိုက်ပြီးဒီကောင်လေးကတကယ်ကောင်ပဲလို့ပြောတယ်ပြီးတော့သူတို့ဘက်ကိုလည်းကြည့်ပြီးမနဲ့အစောကြီးမင်းတို့ရဲ့ဆန္ဒအတိုင်းပါဝင်လေ့ကျင့်ခဲ့ကြတာဆိုတာကိုသိရတဲ့အတွက်ငါမင်းတို့ရဲ့စိတ်ဓာတ်ကိုလေးစားမိပြီးဒီပုံစံအတိုင်းသာလေ့ကျင့်သွားမယ်ဆိုရင်မင်းတို့တွေဒီထက်ပိုကောင်းတဲ့ရလဒ်ကိုရလာလိမ့်မယ်ဒါကြောင့်လေ့ကျင့်ရေးကိုဆက်လုပ်ကြလို့ပြောတယ်သူတို့အားလုံးကြောင်သွားကြပြီးတယောက်ကဆရာကြီးကယ်ပါအောင်လို့ပြောတော့နားမထောင်ပဲ MCAM ကအဲ့နေရာကနေ ACC လေးထွက်လာခဲ့တဲ့ကျောင်းသားတွေကလည်းဆရာကြီးကယ်ပါအောင်ဆိုပြီးအော်နေကြတယ်ချုံမြောင်ကသူ့ရဲ့စီနီယာတွေကိုငါမင်းတို့ကိုတတ်မယ်ဆိုပြီးတော့ငါမပြောပါဘူးဒီတော့ကျောင်းဆောင်ထဲဝင်ပြီးစကားပြောရင်မကောင်းဘူးလားငါရဲ့ချေရတဲ့စီနီယာလေးတွေလို့ပြောပြီးအခန်းထဲခေါ်ပြီးပြန်တီးလိုက်တယ်ဒီလိုနဲ့ရက်အနေငယ်ကြာသွားတဲ့အချိန်ကိုပြတယ်ချုံမြောင်ကထိုင်ပြီးကြင်ကြံနေတဲ့ငါရဲ့တန်ကအခုထိတေးပြီးအားနေနေတော့ပဲပြီးတော့အချိန်တော်အတွင်းမှာပဲဟော့တောင်အကြောင်းကိုလည်းအများကြီးတီးလိုက်ရတယ်ပထမအနေနဲ့အဖြူအောင်မက်မွန်ပွင့်ကျောင်းဆောင်ဒါကငါထင်ထားသလိုပဲဆရာတွေလည်းအများကြီးမရှိတာကြောင့်အိတ်ဆောင်တွေလှုပ်လိုက်ကြတယ်ဒုတိယအနေနဲ့ဂိုင်းချုံနဲ့အညီကိုသူတို့တွေကပြောကြတယ်သူတို့ရဲ့အင်အားကအရင်ကဟော့တောင်ဂိုင်းနဲ့လုံးဝရှင်လုံးမရအောင်ပြောကြတယ်သူတို့တွေရဲ့တပည့်တွေကလည်းပြောကြတယ်ပြီးတော့ဒီလိုအဆင့်3ဂိုင်းသားတွေကလည်းလူမှုရေးအရာအခြေအဆက်ဝင်လာကြတာများတယ်ဒါကြောင့်အဲ့ဒါတွေကအခုအရေးမကြီးတော့ဘာလို့လဲဆိုတော့ငါချုံမြောင်ကဒီကိုရောက်နေပြီအင်အားကြီးမားတဲ့ဂိုင်းပြန်ဖြစ်လာအောင်လုပ်ဖို့မဖြစ်နိုင်တဲ့အရာတော့မဟုတ်ဘူးလို့ပြောတယ်ပြီးတော့စားတောက်ချိန်ကိုပြတဲ့ဂိုင်းသားတွေကလက်တုံပြီးထမင်းစားဖို့ထူတောင်မကင်နိုင်ပဲငါတို့အခုအရန်လာလို့တူနဲ့တောင်မစားနိုင်တော့ဘူးလို့ပြောတယ်တချို့တွေကတော့လက်နဲ့ပဲစားနေကြတယ်တယောက်ကစီနီယာဂျိုးကြမင်းသူ့ကိုတခုခုလှုပ်လို့မရဘူးလားငါတို့တွေအခုတူတောင်မကင်နိုင်တဲ့အခြေအနေကိုရောက်နေပြီလို့ပြောတယ်ဂျိုးကြကမင်းတို့ကောင်တွေစကားများကြတာပဲလို့ပြောတယ်တခြားသူတွေကလည်းကြောင်သွားကုန်တယ်ဂျိုးကြကငါကမင်းတို့ပြောတိုင်းလိုက်လို့တဲ့တူလို့ထင်နေတာလားမင်းတို့ပြောစရာရှိရင်ကိုပါတာတော့ပြောကြပြီးတော့စီနီယာကိုခမားအချိန်ခဏရမလားလို့ပြောတယ်စီနီယာကိုကလည်းရတာဘောလို့ပြောပြီးအပြင်ကိုထွက်လာကြတယ်ပြီးတော့မင်းကိုကြည့်ရတာအရင်ကထက်လန်းဆန်းနေတယ်လို့ပဲလို့ပြောတယ်ဂျိုးကြကအပေါ်ကြည့်ပြီးဟွာတောင်ကိုမင်းဘယ်လိုထင်လဲငါကတော့ဒီကနေမွေးရမြေကိုပြန်သွားခဲ့ရင်အားလုံးပြီးသွားမှာမင်းအတွက်ကမင်းလဲဘဝတစ်ခုလုံးအတွက်ဒီဟွာတောင်ကိုင်းမှာနေမယ်လို့တော့ငါမထင်ဘူးလို့ပြောတယ်ယွန်ချောင်းကနင်ပြောတာမှန်တယ်လို့ပြောတယ်ဂျိုဂျာလကဟွာတောင်ကိုင်းကအဆုံးသတ်သွားပြီးထင်ထားတာလို့ပြောတယ်ယွန်ချောင်းကဒီလိုမပြောရဘူးလို့ပြောတယ်ဂျိုဂျာလကဒါပေမဲ့ငါအခုစိတ်ပြောင်းသွားပြီးချုံမြောင်တူတီကိုရောက်လာတဲ့နောက်ပိုင်းမှာငါမနဲ့ခင်တိုင်းလေ့ကျင့်ရေးတွေအပြင်းအထန်လုပ်ရပြီးနားလည်လာတယ်ငါအရင်ကလေ့ကျင့်တော့ကကိုယ့်ကိုအဲ့လောက်တွန်းအားမပေးခဲ့ဘူးဒါပေမဲ့အကလေးကငါတို့ထက်ပိုပြီးလေ့ကျင့်ခန်းတွေလုပ်ပြီးဘယ်တော့မှပင်ပန်းတဲ့အရေးအယောင်တော့မပြဘူးသူဒီလိုလောက်တာတွေမြင်ပြီးငါလည်းအကောင်းဆုံးစူးစမ်းချင်လာတယ်ဒါကြောင့်ငါအကောင်းဆုံးစူးစမ်းချင်တယ်ထူးချွန်တဲ့ခေါင်းဆောင်တစ်ယောက်ဖြစ်လာဖို့လို့ပြောတယ်ယွန်ချောင်းကလည်းပြုံးပြီးငါလည်းသူလာတဲ့နောက်ပိုင်းမှာအဲ့လိုပဲတွေးမိတယ်လို့ပြောတယ်သူတို့နှစ်ယောက်ပြောနေကြတာကိုတစ်ပင်ပေါ်ကနေချုံမြောက်ကနားထောင်နေတယ်ပြီးတော့
ဒီနှကောင်တော့ငါထောင်ကြောက်တယ်မိလာပြီဟာတိုင်းတင်ပေးတဲ့ဆရာကိုလည်းတိမ်တင်ဖို့ကလွယ်တဲ့ကိစ္စဆိုပေမဲ့လို့ပြောတော့တကားပေါက်ကနေထွက်လာခဲ့စမ်းကောင်းကောင်းဆောင်ဆိုပြီးအော်နေကြတယ်ချုံမြောင်ကလည်းဒီအတန်ကိုကြားပြီးခဏကြောင်သွားတဲ့အပြင်ကလူတွေကတကားကိုချက်ချင်းဖွင့်ဆိုပြီးအော်နေကြတယ်တကားအတင်းဖွင့်ပြီးအထဲကိုဝင်လာကြတဲ့အနမ်နဲ့အန်ကန်ကလူအုပ်ကြီးကိုတားနေကြတယ်တစ်ပင်ပေါ်ကနေချုံမြောင်ကသူတို့ငါတို့ရဲ့ခိုင်းရဲ့တကားကိုတော့ဖြတ်ပြီးဝင်လာကြတာလားတကယ်ပဲဘာဖြစ်နေတာလဲလို့ပြောတယ်အဲ့လူတွေကငါတို့မင်းတို့စောင့်ခိုင်းတဲ့နေ့အထိစောင့်ခဲ့ကြပြီးဒီထက်ပိုပြီးမစောင့်နိုင်တော့ဘူးငါတို့အကျွေးပဲအချိန်ရမှလဲဆိုပြီးအကျွေးတောင်းနေကြတယ်ဒီစကားကြားပြီးချုံမြောင်ကပါဇက်ဟောင်းလောင်းဖြစ်သွားပြီးစိတ်ထဲကနေဘာအကျွေးဟုတ်လားဒီကောင်တွေဒီလောက်ရောင်းပြစ်ကုန်တော့အကျွေးကတင်နေတုံးလားလို့ပြောတယ်အဲ့လိုနဲ့ chapter တကူပြီးသွားတယ်ဒီလိုနဲ့အဲ့လူအုပ်ကအတင်းဝင်လာကြပြီးဂိုင်းကောင်းဆောင်နာခမ်းဘက်ကိုသွားနေကြတယ်ပြီးတော့ထွက်ခဲ့ဆိုပြီးអော်နေကြတယ်အဲ့ဒါနဲ့ပဲကောင်းဆောင်ကထွက်လာခဲ့ပြီးချုံမြောင်ကသူတို့နောက်ကနေလိုက်လာကြည့်နေတဲ့ဂိုင်းကောင်းဆောင်ကမင်းတို့ဒီလိုညအချိန်မှာဘာလို့ဒီလောက်ဆူညံနေကြတာလဲလို့ပြောတယ်ချုံမြောင်ကစိတ်ထဲကနေသူကဂိုင်းကောင်းဆောင်အစ်စ်ပဲလို့ပြောတယ်လူအုပ်ကြီးမှာဘာလို့ခမည်းကတင်းငင်ဒီလိုဟန်ဆောင်နေတာလဲလို့ပြောတယ်ပြီးတော့အဲ့လူအုပ်ရဲ့ခေါင်းဆောင်လူကခမည်းနေကောင်းချမ်းမာရဲ့လားဂိုင်းကောင်းဆောင်လို့ပြောတယ်ဂိုင်းကောင်းဆောင်ကပွဲရုံပိုင်ရှင်ကောက်ခမည်းဒီအထီရောက်လာလိမ့်မယ်လို့မထင်တာဘူးလို့ပြောတယ်အဲ့လူကလည်းဒီလိုကိစ္စလေးနဲ့ခမည်းစီလာရတာနည်းနည်းတော့စိတ်မကောင်းဒါပေမဲ့တကယ်လို့ဖြစ်နိုင်ရင်ဟွာတောင်ကိုထပ်ပြီးတက်မလာချင်တော့ဘူးလူတော်တော်များများကလည်းကျွန်တော်ကိုလိုက်ခဲ့ပေးပါလို့ပြောကြတော့မလိုက်ခဲ့လို့လည်းမရဘူးခမည်းနားလည်းမယ်လို့ထင်ပါတယ်ပြီးတော့ခမည်းပေးမယ်လို့ပြောတဲ့အချိန်ကလည်းရက်လွန်နေပြီလို့ပြောတဲ့ဂိုင်းကောင်းဆောင်ကလည်းအေးလို့ပြောတဲ့ပွဲရုံပိုင်ရှင်ကငါတို့လည်းအချိန်တွေအများကြီးဟွာတောင်ကရဲ့အခြေအနေကိုနားလည်ဖို့ကြိုးစားပေးခဲ့ကြတယ်စာချုပ်အတိုင်းဆိုရင်တော့မှအခုဆိုရင်ခမည်းစီကဒဏ်ကြေးတွေအများကြီးတောင်းယူလို့ရတယ်ဒါပေမဲ့နောက်ထပ်9ရက်အတွင်းမဆက်ပေးဘူးဆိုရင်တော့ဖះအကြောင်းကိုတင်ရလိမ့်မယ်လို့ပြောတယ်ဒီစကားကြတော့ချုံမြောင်ကအကြီးအကျယ်ထအော်တယ်အားလုံးပဲသူ့ဘက်ကိုလက်ကြည့်ကြပြီးဒီကလေးမတိတင်တာတွေတိသွားပြီထင်တယ်လို့ပြောနေကြတယ်နောက်တစ်မျက်နှာမှာသူတို့ရဲ့အိတ်ဆောင်မှာချုံမြောင်ကဒီတော့သူတို့ကဟွာအန်စီရင်စုကကုံသွဲတွေပေါ့လို့ပြောတယ်ကောင်လေးကလည်းဟုတ်တယ်လို့ပြောတယ်ချုံမြောင်ကခဏစဉ်းစားနေတယ်သူ့ကိုပြောပြနေတဲ့ကောင်လေးကစိတ်ထဲကနေဒီကောင်ငါ့ကိုဘာမှမလုပ်တော့ပါဘူးလို့ပြောတယ်ဂျိုးဇာလကငါတို့ဟွာတောင်ကိုင်းအောက်ကရွာနာမည်ကဟွာအန်စီရင်စုလို့ပြောတယ်အကောင်လေးကလည်းဟုတ်တယ်ငါအဖေနယ်လဲပြီးဈေးအောင်တုံးကငါလဲကြားဘူးတယ်လို့ပြောတယ်ဂျိုးဂျာလကဒါဆိုဟွာတောင်ကိုင်းကကုံသွဲတွေစီကနေပတ်စံချီခဲ့တာလို့ပြောချင်တာလားလို့ပြောတယ်အကောင်လေးကဒါတော့ငါမသိဘူးဒါပေမဲ့ငါပွဲရုံပိုင်ရှင်အကြောင်းတော့နည်းနည်းသိတယ်သူကဟွာအန်စီရင်စုကထဲဟာပွဲရုံပိုင်ရှင်ပဲစီးပွားရေးလုပ်ငန်းတွေကိုလည်းပိုင်ဆိုင်ထားတဲ့တထေးကြီးပဲလို့ပြောတယ်ချုံမြောင်ကထဲဟာယုံပွဲပိုင်ရှင်ယုံရဲ့ပိုင်ရှင်လားဆိုပြီးကြောက်စရာရုပ်လုပ်ပြတယ်သူတို့နှစ်ယောက်ကလည်းဒါကိုမြင်ပြီးလက်နေကြတယ်ပြီးတော့စိတ်လျှော့ဂျူနီယာလို့ပြောနေကြတယ်ချုံမြောင်ကမင်းတို့ကောင်တွေငါ့ကိုတကယ်ပဲစိတ်လျှော့လို့ပြောနေကြတာလားလို့ပြောပြီးစိတ်ထဲကနေထဲဟာယုံပွဲကအရင်တော့ကဟွာတောင်ကပိုင်တာလေလို့ပြောပြီးပြောပြတဲ့ကောင်လေးကိုဆွဲပြီးအဲ့လူကအစမှာပတ်စံချေးပေးကြပြီးနောက်တော့ဟွာတောင်ကဖះအကြောင်းကိုယူဖို့လုပ်နေကြတာပေါ့လို့អော်နေတယ်အချိန်မှာပဲအကောင်လေးကကြောက်နေပြီးဟုတ်တယ်လို့ပြောတယ်ချုံမြောင်ကစိတ်ထဲကနေဒါပေမဲ့တခုခုတော့လွဲနေတယ်လို့ပဲငါတို့ရဲ့ကိုပိုင်ဖြစ်ခဲ့တဲ့ပွဲရုံကအခုငါတို့ကိုပတ်စံချေးပေးပြီးတိမ်ဖို့လုပ်နေတယ်ဆိုပြီးခဏစဉ်းစားနေတယ်ပြီးတော့ဂျိုးဂျာလို့ခေါ်တယ်ဂျိုးဂျာကလည်းဟုတ်ကဲ့ပြောပါလို့ပြောတယ်ချုံမြောင်ကငါပြောထားတာတွေယူလာခဲ့လို့ပြောတယ်ဂျိုးဂျာကခဏကြောက်နေတယ်ချုံမြောင်ကဟိုပစ္စည်းဥစ္စာလေးလို့ပြောတယ်ဂျိုးဂျာကလည်းချက်ချင်းတဘောပေါက်သွားပြီးအဲ့ဒါနဲ့ဘာလို့မှလဲလို့ပြောပြီးပြေးထွက်လာတယ်ပြီးတော့အင်ကြီးအမဲအောင်တစ်ခုယူလာပေးတယ်မင်းသားနဲ့ဘာလို့မလို့လဲလို့ပြောတယ်ချုံမြောင်ကအင်ကြီးလဲပြီးနင်းကြလို့တခိုးလို့ဝေးပြီးငါတာအိုရဲ့စစ်မှန်တဲ့လမ်းကြောင်းကိုရှာဖို့သွားတော့မယ်လို့ပြောတယ်ကျန်တဲ့နှစ်ယောက်ကလည်းဒီကောင်မကောင်းတာတစ်ခုခုလုပ်တော့မယ်ဆိုတာကိုသတိထားမိပြီးမင်းအဲ့ဒါတွေဝေးပြီးဘယ်သွားမလို့လဲမင်းကိုင်းကနေခိုးထွက်ဖို့စဉ်းစားနေတာတော့မဟုတ်ပါဘူးနော်လို့ပြောတော့အုံနဲ့ရန်တွေကြော်ပြီးအပြင်ကိုထွက်သွားလိုက်တယ်ပြီးတော့တောင်အောင်မှာမီးတွေနဲ့ထိန်ထိန်နေနေတဲ့အဆောင်ကြီးတစ်ခုကိုမြင်ရတယ်အထက်မှာစားတော့ဝယ်ကြီးလုံနေကြတယ်အဲ့လူတွေကခုနကဟော့တောင်ကိုင်းပေါ်လာပြီးအကျွေးတောင်းကြတဲ့သူတွေပဲပြီးတော့အဲ့လူတွေကဂိုင်းကောင်းဆောင်ကိုကြည့်ရတဲ့အချိန်တော့ကကြောင်သွားသလိုပဲမင်းတို့သူ့မျက်နှာကိုမြင်လိုက်ကြလားလို့ပြောတယ်နောက်တစ်ယောက်ကလည်းသူငါတို့စီကတသိန်းကျော်ချီသွားတာလေလို့ပြောတယ်နောက်တစ်ယောက်ကလည်းပွဲရုံပိုင်ရှင်ကိုဖာရင်ငါတို့ပွဲရုံပိုင်ရှင်ကိုခေါ်သွားတော့သူပို့ပြီးစိတ်ရှုပ်သွားခဲ့မှာပဲဟုတ်တယ်မလားလို့ပြောတယ်ပွဲရုံပိုင်ရှင်ကငါကအကျိုးအမြတ်တွေကိုပဲကြီးတက်တဲ့ကုန်တဲ့တယောက်ဆိုပေမဲ့သူတို့တွေကိုဒီလိုလုပ်ရတာစိတ်မကောင်းတော့ဖြစ်မိတယ်ဘာလို့လဲဆိုတော့ငါတို့မျိုးဆက်ပေါင်းများစွာခင်မင်းနဲ့နေခဲ့တာဆိုတော့လေလို့ပြောတယ်နောက်တစ်ယောက်ကလည်းဘာညာတာရကနဲ့မြောက်ပေးနေတဲ့ပွဲရုံပိုင်ရှင်ကစိတ်ထဲကနေဒီကောင်တွေတော်တော်လေးအေးဆေးနေနိုင်တာပဲသူတို့ကဟော့တောင်ကိုင်းကိုအထင်သေးနေကြပုံရတယ်ဒါပေမဲ့ဒီဂိုင်းကအထင်သေးလို့ရတဲ့အရာတော့မဟုတ်ဘူးအရင်တော့ကအရန်ကိုနာမည်ကြီးတဲ့ဂိုင်းတစ်ခုဖြစ်ခဲ့ပေမဲ့အခုတော့ဒီဘဲခင်လိုပဲပြော့နေတယ်လို့ပြောနေတော့အချိန်မှာပဲအနောက်ကတယောက်ကခမည်းဖះเจ้าကိုတင်ပြီးတော့ဘာလို့ဖို့စဉ်းစားထားတာလဲအဲ့နေရာကရောင်းဖို့လည်းခက်တယ်ဒါကြောင့်ငါတို့တခြားတစ်ခုခုတောင်းဖို့စဉ်းစားရင်ကောလို့ပြောတယ်ပွဲရုံပိုင်ရှင်ကသူတို့ရဲ့ဖះเจ้าရဲ့တန်မိုးကမင်းထင်ထားတာတဲ့ပိုတယ်ဟော့တောင်ကအရင်ကနာမည်ကြီးကိုင်းဆိုတော့သူတို့ရဲ့ရန်သူတွေကအဲ့နေရာကိုလိုချင်ကြလိမ့်မယ်ငါတို့ဒါကိုအသုံးချပြီး
ငါတို့ဈေးကောင်းကောင်းလေးရောင်းလို့ရတယ်ဆိုပြီးလိန်ပြောတယ်ပြီးတော့စိတ်ထဲကနေဒီဆောက်ယူတွေလို့ပြောတယ်ပြီးတော့ဒီလိုပျော်ပွဲရှင်ပွဲအတွက်ပွဲရုံပိုင်ရှင်နာမည်နဲ့တစ်ခွက်မြောက်ပြီးတောက်ရအောင်လို့ပြောပြီးချီရလုပ်ပြီးတောက်နေကြတယ်ခဏနေသူတို့ပါတီပြီးတော့သူတို့ထဲကတယောက်ကမူပြီးအိမ်ပြန်ရင်စိတ်ထဲကနေတကယ်လို့ဟွာတောင်ကိုင်းကပတ်စံတွေရရင်ငါတကယ်ပဲငါတဘွားလုံးအတွက်ဖူလုံသွားပြီးပွဲရုံကောက်ကလည်းပတ်စံကိစ္စနဲ့ဆိုရင်စိတ်ချရတဲ့သူလို့ပြောပြီးသွားနေတယ်ဒီလိုနဲ့ပဲသူလမ်းရှိကိုကြီးလိုက်တော့သူရှိမှာအရေးလိုအရာတစ်ခုကိုမြင်ရတယ်အဲ့လူကကျွန်တော်တို့ရဲ့ချုံမြောင်ပဲပြီးတော့သူကမူးနေတဲ့လူကိုအမှရက်နေလိုက်တော့ပြောတယ်မူးနေတဲ့လူကသူကပကြီးတဲကနေထွက်လာတဲ့တခိုးလေးနဲ့တူလိုက်တာပြီးတော့တေးလေးပဲလို့စိတ်ထဲမှာပြောတယ်မင်းကတခိုးလားလို့မေးတယ်ချုံမြောင်ကငါပတ်စံနေစိတ်မဝင်စားဘူးငါမေးတာကိုဒါမှန်တိုင်းဖြစ်ရင်ငါလွတ်ပေးမယ်လို့ပြောတယ်အဲ့လူကငါမင်းမေးခွန်းတွေမဖြေချင်တာတော့မဟုတ်ဘူးဒါပေမဲ့ငါနဲ့အတူတငယ်ချင်းတချို့ပါလာတယ်သူတို့ကငါ့ကိုတယောက်တည်းတွားခွင့်မပေးဘူးလေလို့ပြောတယ်အဲ့လိုနဲ့သူ့ဘေးမှာကိုရန်တော်တချို့တွေရောက်လာခဲ့ကြတယ်ချုံမြောင်ကစိတ်ထဲကနေဒါကအစင်းမြင့်ကိုရန်တော်တွေလားလို့ပြောတယ်ကိုရန်တော်တွေကငါတို့သူ့ကိုတက်လိုက်ရမလားလို့မေးတယ်အဲ့လူကြီးကသူ့ကိုနည်းနည်းစကားပြောနိုင်လောက်တဲ့အခြေအနေထိတော့ထားရင်ရပြီသူဘာပြောချင်တာလဲဆိုတာကိုနားထောင်ကြတာပေါ့လို့ပြောတယ်ပြီးတော့အဲ့နေရာကနေလက်ထက်သွားပြီးစိတ်ထဲကနေငါဒီလိုအကြမ်းဖက်တာတွေတိတ်မကြည့်တတ်ဘူးလို့ပြောတယ်ပြီးတော့အရိုက်ခံရတဲ့တွေအရန်ကြားလို့မင်းသူ့ကိုစကားပြောနိုင်အောင်တော့ထားလေဆိုပြီးလဲကြည့်တော့ချုံမြောင်ကသူတို့အားလုံးကိုရိုက်ပြီးမိတော့အောင်လုပ်လိုက်တယ်ပြီးတော့အဲ့လူကိုမင်းတီကိုလာခဲ့အောင်လို့ပြောတယ်အဲ့လူကလည်းကြောက်ကြောက်နဲ့ဖြည်းချင်းလာနေတယ်ပြီးတော့ချုံမြောင်ကငါမင်းကိုမေးကုန်မေးမယ်မင်းကိုဖြေပေးရင်မင်းကငါအကောင့်တိုင်းလုပ်ပေးမယ်လို့ပြောတယ်အဲ့လူကြီးကကြောက်ပြီးဟုတ်ကဲ့ဆရာလို့ပြောတယ်ချုံမြောင်ကအစားကတော့ငါမင်းကိုအကောင့်တိုင်းလွတ်မလို့ပဲဒါပေမဲ့မင်းကိုရိုက်ဖို့တောင်လူလွတ်တာဆိုတော့ငါလည်းမင်းကိုစကားပြောနိုင်အောင်လောက်ပဲထားပြီးမေးစရာရှိတာကိုမေးမယ်ဆိုပြီးတီးထုတ်လိုက်တယ်အဲ့လိုနဲ့ chapter တကူပြီးသွားတယ် chapter အစမှာအဲ့လူကြီးကအရိုက်ခံအားပြီးပြားတုတ်တလုံးမျိုးပါဇက်တွေရောင်နေပြီးစကားမပီတပီပြောနေတယ်အဲ့ဒါကြောင့်ချုံမြောင်ကငါမင်းကိုထပ်မရိုက်ခင်မင်းပြီးအောင်ပြောလို့ပြောတယ်အဲ့လူကဟုတ်ကဲ့ကျွန်တော်ပြီးအောင်ပြောပါမယ်ထပ်မရိုက်ပါနဲ့လို့ပြောတယ်ပြီးတော့သူကအသေးချာကုန်ရှင်းပြတယ်ချုံမြောင်ကသူပြောတာနားထောင်ပြီးဒီတော့ဟော့တောင်ကိုင်းကမင်းစီကနေတသိန်းကျော်ချီးထားတာပေါ့လို့ပြောတယ်အဲ့လူကြီးကဟုတ်ပါတယ်လို့ပြောတယ်ချုံမြောင်ကစိတ်တူလာပြီးဟဲ့ကောင်အခုငါမင်းဝတ်ထားတဲ့အရာတွေမင်းရဲ့အတွင်းခံကိုတွားရောက်ရင်တော့1000တောင်မရဘူးလို့ပြောတယ်ပြီးတော့မင်းကအခုပြိုလဲနေတဲ့ဟော့တောင်ကိုမင်းကတသိန်းချီးပေးခဲ့တာလို့ပြောတာလားလို့မေးတယ်အဲ့လူကအဲ့ဒါကျွန်တော်ရှင်းပြမယ်ဒါကအတိုးမြင့်ထားပြီးခြေလိုက်တာအဲ့လိုဖြစ်သွားတာလို့ရှင်းပြတယ်ဒီစကားကြားပြီးချုံမြောင်ကစိတ်တူလာပြီးတစ်ချက်ပြန်တီးလိုက်တယ်ပြီးတော့မေးတယ်မင်းကဟွာအထက်ဆိုင်ရဲ့ပိုင်ရှင်လို့ပြောလိုက်တာမလားဒီတော့မင်းကအဆိုင်ကိုဘယ်ချိန်ဝယ်လိုက်တာလဲလို့မေးတယ်အဲ့လူကမင်းမေးတာကိုကျွန်တော်တပုံမပေါက်ဘူးအဲ့ထက်ဆိုင်ကငါတို့ရဲ့မိသားစုမျိုးရိုးစင်ဆက်ကဆက်ကန်လာခဲ့တာလို့ပြောတယ်ဒီစကားကိုကြားပြီးချုံမြောင်ကအဲ့လိုဖြစ်စရာအကြောင်းမရှိဘူးဟောအထက်ဆိုင်ကဟောတောင်ကိုင်းကစီးပွားရေးလုပ်ငန်းတွေထဲတခုပဲအရင်တော့ကဟော NCN စုမှာရှိတဲ့လုပ်ငန်းတွေအားလုံးကဟောတောင်ကပိုင်ဆိုင်မှုတဲ့ပြီးတော့ဟော NCN စုဖွံ့ဖြိုးတိုးတက်မှုတွေအားလုံးကလည်းအရင်တော့ကဆိုဟောတောင်ကိုင်းကြောင့်ပဲအဲ့ချိန်ကဆိုဟော NCN စုကဟိုနာဒီနာတောင်ရအနှဲငယ်တွေပဲရှိခဲ့တယ်ဒါတွေကိုသူတို့ကနောက်ကျတော့လဝကြီးအုပ်သွားကြတာလို့ပြောပြီးသူ့ကိုပြန်တီးလိုက်တယ်အဲ့လူကလည်းရက်ပါအောင်ဘာလို့ကျွန်တော်ကိုဒီလိုတွေရိုက်နေတာလဲလို့ပြောနေတယ်အဲ့ချိန်မှာပဲခုနကအရိုက်ခံလို့မိသွားတဲ့အဆောင်ကနိုးလာပြီးဘလို့တော့မင်းကကိုရိုက်ရဲတာလဲမင်းကတာမန်လူတော့မဟုတ်တော့ဘူးမင်းရဲ့တရုတ်မှန်ပြစံငါလိုကိုရန်တော်စစ်တီကိုမင်းကဒီလိုခိုးရရဲတာလားလို့ပြောတယ်ချုံမြောင်ကရိုက်နေတာကိုရက်လိုက်ပြီးငါဒီလိုအကြောင်းတွေတိတ်မသိဘူးလို့ပြောတယ်အဲအဆောင်ကအနည်းဆုံးငါမင်းကိုမတက်ခင်မင်းရဲ့နာမည်တော့သိချင်တယ်လို့ပြောတယ်အဲ့ဒါနဲ့ချုံမြောင်ကမင်းကငါခုနကရိုက်လိုက်တာမင်းမေ့သွားတာလားလို့ပြောတယ်အဆောက်ကဒီခွေးကောင်ကတော့ဆိုပြီးခိုးဖို့တက်လာတယ်ချုံမြောင်ကစိတ်ထဲကနေဒီလူကခွန်အားအရှိန်အတွင်းအားလုံးငါထက်တာတယ်ဒါပေမဲ့အဲ့ဒါလေးနဲ့ငါ့ကိုအားနဲ့သွားစီမှာမဟုတ်ဘူးတိုက်ခိုက်တဲ့အချိန်မှာခွန်အားနဲ့အရှိန်တက်သူရဲ့အတွေ့အကြုံကပို့ပြီးအရေးပါတယ်ဆိုပြီးအမြန်ဓာတ်ကင်ပြီးကာလိုက်တယ်ပြီးတော့စိတ်ထဲကနေငါသူ့ထက်အတွေ့အကြုံရှိတယ်အတိအကျပြောရမယ်ဆိုရင်ငါရဲ့အတိတ်ကမှတ်ဉာဏ်တွေရှိနေတော့မှတကယ်လို့ငါမှစစ်မှန်တဲ့ခွန်အားမရှိရင်ပြန်မဲ့စီကငါလိုက်ရုံပဲလို့ပြောပြီးအတွင်းအားတစ်မျိုးထုတ်လိုက်တယ်အဲ့ဒါကြောင့်ပဲအဆောင်ကအနောက်ကိုလွင့်ထွက်သွားတယ်ပြီးတော့ဓာတ်ကိုလဲပြီးဒီထက်ပိုပြီးလေ့ကျင့်ပြီးပြန်လာခဲ့ဆိုပြီးခုတ်လိုက်တယ်ပြီးတော့ဓာတ်ကိုပြစ်လိုက်တယ်မင်းတို့တွေကိုယ့်နေရာကိုအစကတည်းကတည်တင်းခဲ့တာလို့ပြောတယ်ပြီးတော့ရုတ်တရက်ခုနကလူကြီးကိုတတိယပြီးငါအကောင်ရှိနေတာကိုမေ့သွားတယ်မတော်တဆဓာတ်ရေးထုတ်ပြမိသွားပြီသူအခုငါဘယ်ကလဲဆိုတာတီးသွားပြီငါဓာတ်ပညာမှာမက်မွန်အရွက်တွေတောင်ပါတယ်ဆိုတော့တီးတော့ပြီထင်တယ်လို့စိတ်ထဲကပြောတယ်အဲ့လူကြီးကအရန်ကိုမိုက်တဲ့ဓာတ်ကျင့်စဉ်ပဲပြီးတော့ခမားစီကထွက်လာတဲ့တန့်စင်တဲ့ခြီဆွမ်းအားတွေနည်းနည်းခံစားမိတယ်လို့ပြောတယ်ချုံမြောင်ကစိတ်ထဲကနေသူကခြီဆွမ်းရင်နည်းနည်းခံစားရတာလားဒါတော့နည်းနည်းမဆိုးဘူးဒါပေမဲ့သူငါဘယ်ကလဲဆိုတာတိသွားပြီပေါ့နော်လို့ပြောတော့အဲ့လူကြီးကခမားကတောင်အစွန်းဖျားကိုင်းရလူလားလို့ပြောတယ်ချုံမြောင်ကလည်းကြံသွားပြီးဟမ်လို့ပြောတယ်ခဏတာနင်းယောက်သားတယောက်ကိုတယောက်ကြည့်နေကြတယ်ချုံမြောင်ကချက်ချင်းပဲဟုတ်တယ်တောင်အစွန်းဖျားကဂိုင်းကဆိုပြီးရွှီလိုက်တယ်အဲ့လူကလည်းကျွန်တော်ထင်ထားပြီးသားပဲ
ခမားတိကျင်တာတွေအကုန်မေးကျွန်တော်တီးတလောက်အကုန်ပြောပြမယ်ဆိုပြီးသူတီးတလောက်ပြောပြနေခဲ့တယ်အဲ့လိုနဲ့ပဲနောက်တစ်မျက်နှာမှာသူတို့ရဲ့အိတ်ဆောင်ကိုပြတဲ့အိတ်ဆောင်ထဲမှာဂျိုးကြကသူပါလို့ဒီလောက်ကြာနေတာလဲလို့ပြောနေတယ်ယွန်ချောင်းကလည်းစိတ်အေးထားပါသူကငတုံးတယောက်တော့မဟုတ်ဘူးလေအနေနဲ့အမြန်ရောက်လာလိမ့်မယ်မတော်တဆတွေဘာမှမဖြစ်ခဲ့ရင်ဘောလို့ပြောပြီးတကားကိုကြည့်ရင်စောင့်နေကြတဲ့ခဏကြာတော့ချုံမြောင်ကပြန်လာခဲ့ပြီးငါအပြင်ကိုသွားတဲ့ချိန်တခုခုဖြစ်သေးလားလို့မေးတယ်ပြီးတော့ဂျိုးကြကတကားကိုချက်ချင်းပိတ်လိုက်တဲ့ယွန်ချောင်းကအဲ့ဒါကငါတို့မင်းကိုမေးရမှာမသိရင်အပြင်မှာတခုခုဖြစ်ခဲ့သေးလားလို့မေးတယ်ချုံမြောင်ကဘာမှမဖြစ်ဘူးငါလူတချို့နဲ့ကောင်းကောင်းစကားပြောခဲ့ပြီးတချို့စီကအပေါ်လက်ဆောင်တွေတောင်ရခဲ့သေးတယ်လို့ပြောတော့ပြီးတော့ခုနကလူကြီးပြောခဲ့တယ်ခမားကတောင်အစွန်းဖျားဂိုင်းရလူဆိုလားဆိုပြီးပြောခဲ့တာကိုသူကနည်းနည်းနားမလည်ဖြစ်နေတဲ့အချိန်မှာပဲဂျိုးကြကမင်းဖျားเจ้าရဲ့အပြင်ဘက်ကိုသွားပြီးဘာသွားလို့တာလဲလို့မေးတယ်ချုံမြောင်ကဒီကိစ္စတွေမင်းတို့ကလေးတွေသိစရာမလိုဘူးလို့ပြောတယ်ဂျိုးကြကမင်းလည်းကလေးပဲလေလို့ပြောတယ်ချုံမြောင်ကအဲ့ရပေါ်မှာထိုင်ပြီးမင်းအခုချက်ချင်းပဲလူတွေစုခိုင်းလိုက်ငါတို့လေ့ကျင့်ခန်းစရတော့မယ်လို့ပြောတယ်ဂျိုးကြကမင်းအခုလေးတွေရောက်လာတာမဟုတ်လားလို့ပြောတယ်ချုံမြောင်ကတေချာနားထောင်စီနီအမိုးပဲကြကြလေးပဲထန်ထန်နင်းပဲကြကြဘာပဲဖြစ်ဖြစ်ငါတို့လေ့ကျင့်ရေးကိုတရက်ကလေးမှနားလို့မရဘူးဟော့တောင်ကြီးပြိုကျသွားရင်တော့ငါတို့လေ့ကျင့်ရေးကိုလှုပ်ကြရမယ်လို့ပြောတယ်ဂျိုးကြကလည်းငါအခုပဲလူစုလိုက်မယ်လို့စိတ်အားထက်သန်စွာနဲ့ပြောတယ်ချုံမြောင်ကအော်အေးငါဒီနေ့တရက်တော့မင်းတို့နဲ့လေ့ကျင့်ရေးမှာမလိုက်တော့ဘူးငါမှလို့စရာကိစ္စရှိသေးတယ်ဆိုပြီးပြောတယ်ယွန်ချောင်းကမင်းဒီနေ့လေ့ကျင့်ရေးမှာရှိနေမှာဖြစ်မယ်ဒီနေ့ကတော့လေ့ကျင့်လိုက်ကြမယ်ဒါပေမဲ့သူတို့ကိုတေချာလေ့ကျင့်စေချင်တော့မင်းကိုယ်တိုင်လိုက်လာမှရမယ်လို့ပြောတယ်ဂျိုးကြကတော့ချုံမြောင်မလာတော့ဘူးဆိုတာကိုကြားပြီးစိတ်ပြတ်သွားသလိုဖြစ်သွားတယ်ယွန်ချောင်းကငါနားလဲပြီးဒီတော့သွားလိုက်အောင်မယ်ဆိုပြီးဂျိုးကြကိုခေါ်ပြီးထွက်သွားတယ်ချုံမြောင်ကလည်းအေးအေးဖြည်းဖြည်းနောက်မှတွေ့ကြမယ်လို့ပြောတယ်ပြီးတော့အဲ့ရပေါ်လဲလိုက်ပြီးစိတ်ထားကနေငါအခုဘယ်လိုလုပ်ရမလဲငါတို့ရဲ့လက်အောက်ကသူတွေကပဲစီးပွားရေးကိုလက်ဝဲကြီးအုပ်လိုက်ကြတယ်ပြီးတော့ငါတို့ဟာတောင်ကိုင်းကပိုင်နေဆိုတာကိုပြလို့ရတဲ့စာရွက်စာတမ်းကိုလည်းဖျက်ဆီးလိုက်ကြတယ်အတိအကျပြောရမယ်ဆိုရင်အစာအောက်တွေဒါရှိမယ်ဆိုရင်ဒီလိုဖြစ်လာစရာအကြောင်းမရှိဘူးဒါမှမဟုတ်ငါအဲ့ဒီကုံတွေတွေကိုကျုံလိုက်ရမလားအဲ့လိုတော့ငါမလုပ်သင့်ဘူးထင်တယ်ဒီလိုလုပ်လိုက်ရင်ဟော့တောင်ကိုင်းရဲ့နာမည်ပဲပြတ်သွားရလိမ့်မယ်ဒီတော့ငါဟော့တောင်ကိုင်းကအကျွေးဆက်စရာမလိုပဲလုပ်ငန်းတွေကိုအရင်ကတည်းကဟော့တောင်ကိုင်းကပိုင်ဆိုင်နေဆိုတာကိုပြဖို့စာရွက်စာတမ်းလိုတယ်ဒါပေမဲ့ငါအဲ့ဒီစာရွက်စာတမ်းတွေကိုဘယ်မှာသွားရှာရမလဲဆိုပြီးပြောနေပြီးတခုခုကိုသတိရတော့တယ်ငါတေချာစဉ်းစားရမယ်ဆိုရင်အတိတ်တုန်းကဂျမ်မန်ကဒါတွေရေးနေတာကိုငါအချင်းချင်းအနှဲငယ်တွေ့ဘူးတယ်ငါအခန်းထဲဝင်လာတာနဲ့သူကစာရွက်စာတမ်းတွေကိုဖွက်ထားလေးရှိတယ်အဲ့ဒီမှာစာရွက်စာတမ်းနည်းနည်းပဲရှိနေတာမလားဒီတော့ဂျန်တဲ့စာရွက်စာတမ်းတွေသူတခြားနေရာမှာတင်ထားမှတင်တယ်ငါတို့ကိုင်းကစရင်တွေကအဲ့လောက်နည်းနည်းပဲရှိနေစရာအကြောင်းမရှိဘူးဒီတော့တနေရာမှာတင်ထားမှတင်တယ်ဘယ်နေရာမှာဖြစ်လောက်မလဲအော်အေးခေါင်းဆောင်တွေပဲဝင်လို့ရတဲ့တူလောင်ခန်းဟုတ်တယ်အဲ့မှာဖွက်ထားလောက်တဲ့တင်တယ်အဲ့နေရာအကြောင်းကိုတော့ငါအရင်ကကြားဘူးတယ်အဲ့နေရာကတကယ်ပဲတူလောင်ခန်းဆိုရင်သူ့ရဲ့ဝင်ပေါက်ကဂိုင်းချုပ်ရဲ့အဆောင်နားမှာရှိရမယ်ဆိုတာတေချာစဉ်းစားစမ်းဆိုပြီးစဉ်းစားပြီးဂိုင်းချုပ်ရဲ့အဆောင်အနောက်ကတောင်ကုန်းတွေဟုတ်တာပဲအဲ့နေရာမှာဘယ်သူမှတတိထားကြမှာမဟုတ်ဘူးကြည်ရတာငါယေဒနာရှာပုံတော့ထွက်သွားရတော့မယ်ထင်တယ်လို့ပြောပြီးအဆောင်ကနေခုံထွက်သွားတယ်ပြီးတော့စိတ်ထဲကနေကျွန်တော်ခမရဲ့ယေဒနာတွေဖောက်ဝင်မိရင်ခွင့်လွှတ်ပေးပါလို့ပြောတယ်ဂျမ်မန်ကအပေါ်ကနေဝင်းကြီးလိုကြည့်ပြီးလက်နေတဲ့ချုံမြောင်ကစိတ်ထဲကနေဟွာတောင်ကိုင်းကိုကဲဖို့ဦးစားပေးရမှာမလားလို့ပြောပြီးဓာတ်နဲ့ပေါက်ချုံကိုကိုင်းပြီးပြုံးပြီးထွက်သွားတယ်ဒီလိုနဲ့ chapter တစ်ခုပြီးသွားတယ် chapter အစမှာချုံမြောင်ကယေဒနာတွေရှာဖို့ထွက်သွားခဲ့တဲ့တောင်တန်းတွေကြားထဲမှာအလေးရောင်တွေလင်းနေတာကိုမြင်ရတယ်ပြီးတော့ချုံမြောင်ကိုမြင်ရပြီးသူကပြောတယ်အမလေးပင်ပန်းလိုက်တာအစကတော့တောင်ကုန်းတေးသေးလေးလို့ထင်ခဲ့ပေမဲ့တောင်အကြီးကြီးတစ်လုံးစာလောက်ကိုကျဲတယ်တောင်တစ်ခုလုံးအနှမ်းရှာရတာလဲပင်ပန်းလိုက်တာဆိုပြီးမော်လို့ထိုင်နေပြီးဒီနီးနဲ့လုံမယ်ဆိုရင်ကောလို့ဆိုပြီးလက်မှာခြီစွမ်းနေစုပြီးမြေကြီးထဲကိုထက်လိုက်တယ်ဘယ်နေရာမှာရှိလဲဆိုတာတော့တေချာမသိပေမဲ့ဒီနေရာမှာနေရာအလွတ်တွေတော့ရှိစရာအကြောင်းတော့မရှိဘူးဆိုပြီးဆက်ရှာတယ်ခဏကြာတော့တေတော့မယ်ကွာဒီမှာလည်းမရှိဘူးဆိုပြီးမြေကြီးပေါ်မှာလဲနေတယ်ပြီးတော့ဒီလိုနဲ့နောက်ဆုံးတစ်ခေါက်ဆိုပြီးနားလိုက်ရှာလိုက်လုံနေတယ်နောက်ဆုံးတော့သူ့ရဲ့ခြီစွမ်းပစ္စည်းတစ်ခုနဲ့တိုက်မိသွားတယ်နောက်ဆုံးတော့ရှာတွေ့ပြီလို့ပြောပြီးအဲ့နေရာကိုတူးလိုက်တယ်အဲ့ဒါနဲ့ပဲအုတ်တွေမြင်ရပြီးဒါကအုတ်ခဲတွေနဲ့ကာထားလာတာဒါပေမဲ့ဟွာတောင်ကိုင်းကတူလောင်ခန်းနေဆိုရင်ဒီလိုအုတ်ခဲလေးနဲ့ပဲကာထားစရာအကြောင်းမရှိဘူးဆိုပြီးအုတ်ခဲကိုဖယ်လိုက်တော့အထဲမှာလူသွားလမ်းတစ်ခုကိုတွေးလိုက်တယ်ပြီးတော့ဒါကလိုဝက်အခန်းစီကိုသွားတဲ့လမ်းထင်တယ်လို့ပြောတဲ့အချိန်မှာပဲယခုလက်ရှိဟွာတောင်ကိုင်းရဲ့ဂိုင်းချုပ်ကဝင်လာတဲ့ချုံမြောင်ကစိတ်ထဲကနေပြောတယ်ဂိုင်းချုပ်ကဒီနေရာကိုအစကတည်းကတိနေတာလားဒါပေမဲ့ဂိုင်းချုပ်ကဘာလို့တကားမဖွင့်သေးတာလဲဒါပေမဲ့သူဒါကိုမဖွင့်နိုင်တော့ဘူးလားသူတခုခုလုပ်ဖို့ကြိုးစားနေတာမလားဟွာတောင်ကိုင်းကအခုပြိုလဲနေပြီးတိုင်းပညာတွေရောဥစ္စာဒါနတွေရောကျဆင်းလာခဲ့တဲ့ဒီလိုအခြေအနေတွေကိုဟွာတောင်ကိုဦးစီးရတာကလည်းစိတ်ပြက်စရာကောင်းတဲ့တာဝန်တရက်ပဲသူလည်းတော်တော်ခံစားရမှာပဲဘာလို့လဲဆိုတော့ချောင်းသားအလုံးကလည်းသူ့ကိုပဲအားကိုးကြတာဆိုတော့ဒါကြောင့်သူကဒီနေရာကိုလာပြီးနာကျင်ခံစားမှုကိုဒီမှာလာခံစားနေတာလို့ပြောတယ်ဒီလိုနဲ့မိုးလင်းသွားတော့ဂိုင်းချုပ်ကပြန်သွားတော့ချုံမြောင်ကဝင်လာတဲ့စိတ်ထဲကနေငါမှအဖြစ်ရှိတယ်ဒါပေမဲ့
အခုတိတ်နောက်မကြသေးဘူးအရင်ဆုံးကဒီတကားကိုဖွင့်ရမယ်ဆိုပြီးသူ့ရဲ့အတွင်းအားတွေထပ်ပြီးဖွင့်ဖို့လုပ်တယ်ဒါပေမဲ့သူ့ရဲ့အတွင်းအားကပြန်ကန်ထက်လာတယ်ဒါကိုမြင်ပြီးစွမ်းအားပြန်ကန်လာတာကဒါကထောက်လာတထုလာသူ့ရဲ့အထူကတပေလောက်ရှိပြီးဒီတကားကရွှေထက်တောင်ပိုဈေးကြီးတယ်ပြီးတော့ဒီလောက်ကြီးတဲ့အရွယ်စားနဲ့ဆိုတော့ဒီကဘာပေါ်ကဘယ်ဆရာကမှအတင်းဝင်နိုင်မှာမဟုတ်ဘူးခိုင်းချုပ်ကလည်းဒါကြောင့်မဖွင့်ခဲ့တာထင်တယ်ငါလည်းမဖွင့်နိုင်တော့ဘူးအတိတ်တုန်းကဂျမန်ရဲ့အစွမ်းကလည်းဒီတကားကိုဖျက်ဝင်နိုင်ခဲ့မှာမဟုတ်ဘူးဒီတော့သူတော်ခဏခဏဝင်ခဲ့တဲ့တကားဆိုတော့သူ့ကိုဖွင့်လို့ရတဲ့နီးတစ်ခုခုရှိလိမ့်မယ်ငါတာအဲ့နီးကိုသာရှာနိုင်ခဲ့မယ်ဆိုရင်လို့ပြောတော့တစ်ခုခုကိုတတိထားမိပြီးတကားပေါ်မှာပုံဖော်ထားတာတွေကိုမဟုတ်တော့ဘူးဒါကဓာတ်အရာတွေပဲ24ချက်လှုပ်ရှားမှုမမွန်ပွင့်ဓာတ်တိုင်းကျင့်စဉ်နဲ့တူတယ်ပြီးတော့ဒီတစ်ခုကဟန်ချက်ထိန်ဓာတ်ကျင့်စဉ်အော်အေငါမှတ်မိပြီဒီပုံစံတွေပါတယ်ဓာတ်ကျင့်စဉ်ကခရင်ရအောင်အယုံပဲလေဟုတ်ပြီငါနားလဲပြီးဓာတ်ကျင့်စဉ်၄မျိုးလောက်ကိုတစ်ခုပြီးတစ်ခုသုံးရမှာသူဒီလိုမျိုးလုပ်ဖို့ဘယ်လိုတောင်စဉ်းစားမိတာလဲဘယ်လိုပဲဖြစ်ဖြစ်ငါနီးကိုတော့တိပြီးဒါပေမဲ့ဒီကျင့်စဉ်တွေအားလုံးကိုဘယ်လိုသုံးရမလဲအရင်တုန်းကဆိုရင်တော့ငါအေးဆေးလုပ်လို့ရတယ်အခုကျတော့ကလေးပဲရှိနေသေးတာဆိုတော့ဒါမှလည်းစွမ်းအားကိုမထက်နိုင်သေးဘူးဒါပေမဲ့ငါမှနီလန်တော့ရှိတယ်ငါအဲ့ဒါကိုမလုပ်ချင်ဘူးဆိုပေမဲ့ဒါလုပ်ပြီးရင်တော့ငါတလားလောက်တော့နားရမယ်လို့ပြောပြီးသူ့ရဲ့မိုးရပါချီစံအသက်စွမ်းရင်ကိုတုံလိုက်တယ်ဒါကိုတုံလိုက်လို့ဖြစ်လာမယ်အကျိုးဆက်ကိုရင်ဆိုင်ရလိမ့်မယ်ငါမှအခုတခြားနီလန်မရှိတော့ဘူးသူ့ရဲ့အသက်စွမ်းရင်ကိုခန္ဓာကိုယ်တစ်ခုလုံးမှာတုံတယ်အဲ့ဒါကြောင့်တွေးတချို့အန်ပြီးငါဒါကိုတစ်ချက်တည်းနဲ့ရအောင်လုပ်ရမယ်ငါမှဒုတိယအကြိမ်ဆိုတာမရှိတော့ဘူးဆိုပြီးဒါရံဖို့လုပ်တယ်ဒါပေမဲ့ခန္ဓာကိုယ်ကအတင်းအားတွေကကန့်သက်ထားတာထဲများလာတာကြောင့်လေးလံလာတယ်ဘယ်လိုပဲဖြစ်ဖြစ်ရအောင်လုပ်မယ်လို့ပြောပြီးဓာတ်တိုင်းတွေကိုတစ်ခုပြီးတစ်ခုမရက်ပဲတုံပြီးငါကမမွန်ပွင့်ဓာတုတော်စင်ပဲလို့ပြောတယ်ခုတ်ချက်တွေလည်းပြီးသွားရောသူ့ကိုယ်ပေါ်မှာထွက်နေတဲ့အတွင်းအားတွေလည်းကုံသွားပြီးလဲကျသွားပြီးတွင်းအရင်အခုတော့ရပြီထင်တယ်ဒီလောက်လောက်တာတော့မရရင်တော့ငါဒါကိုရိုက်ချိုးပြစ်မယ်လို့ပြောတော့အဲ့တကားကပွင့်သွားခဲ့တယ်ချုံမြောင်ကတော့သွေးတွေအနေတော့ပဲပြီးတော့ငါကြည့်ရတာ2လလောက်တော့အိပ်ရမှာနေရမယ်ထင်တယ်လို့ပြောပြီးပြန်ထပြီးစီနီယာဂျမ်မန်မင်းပါတီဖွက်ထားလဲဆိုတာကိုကြည့်အောင်ဆိုပြီးတကားကိုအပြည့်တွန်းထုတ်လိုက်တယ်ဒီလိုနဲ့ chapter တစ်ခုပြီးသွားတယ်chapter အစမှာချုံမြောင်ကတကားကိုတွန်းဖွင့်ပြီးစာအုပ်စဉ်3ခုပဲလားပြီးတော့ငါထင်ထားတာတက်တောင်နဲတာပဲအေးပေါ့လေဒီလိုတကားကြီးစောက်ဖို့ဆိုတာကတကယ်အကြီးဆုံးဂိုင်းကပဲလုံနိုင်မှာဒါကြောင့်လဲစီနီယာကပတ်စံမရှိဘူးဆိုပြီးအများတန်းပြောနေခဲ့တာကိုလို့ပြောပြီးစာအုပ်တွေကိုကောက်ကြည့်လိုက်တော့နောက်ဆုံးတော့ငါတွေ့ပြီးဟွာတောင်ကရဲ့စရင်စာအုပ်ငါတို့ရဲ့ပတ်စံတွေစီးပွားရေးအကြောင်းတွေမူရင်းစာအုပ်ကလိုမျိုးအတီးအကျရေးထားတာပဲခွေးသားကုန်တယ်တွေမင်းတို့အားလုံးတွေပြက်ကိန်းဆိုင်တော့မယ်ဆိုပြီးစရင်စာအုပ်ကိုယူထားလိုက်တယ်ပြီးတော့ဘေးတွေကိုကြည့်လိုက်တော့လဲဟာဒီမှာစာအုပ်တွေပဲတင်ထားတာလားသူကပတ်စံနဲ့တော့တင်ထားခဲ့ရင်ကောင်းပါပဲငါဂိုင်းကိုပတ်စံပေးပြီးတချို့ပတ်စံတွေအေးစစ်စစ်လေးအသားနဲ့အရက်ဝယ်ပြီးစားတောက်လို့ရတယ်ဒါပေမဲ့အဲ့ဒီကက်စီနဲ့အဖိုးကြီးကမချန်ထားခဲ့တော့ဘူးသူစီကနေလဲငါးပါးတွေမျောလင့်နေတာလဲဒုတိယဆင့်မှာသူပါတွေတင်ထားတာလဲဆိုပြီးစာအုပ်တွေယူပြီးဖက်ကြည့်လိုက်တော့လိုဝဲကျင့်စဉ်စာအုပ်ဒါပေမဲ့ဒါတွေကိုမလေးကျင့်ခဲ့ရဘူးတော့ကြည်ရတာဆွန့်ပစ်ထားတဲ့စာအုပ်တွေထင်တဲ့စီနီယာဂျမ်မန်ငါတို့တွေနောက်မျိုးဆက်တွေကိုတင်ယူခွင့်မပေးဘူးဆိုပြီးပယ်လိုက်ကြတဲ့တိုင်းကျင့်စဉ်တွေကိုတင်ထားတာလားသူကဒါတွေကိုပြစ်လိုက်ရင်ဟွာတောင်ကိုင်းအတွက်မကောင်းဘူးလို့ထင်ပြီးတင်ထားတာထင်တယ်သူတကယ်ပဲဒါတွေကိုမစွန့်ပစ်ရက်ခဲ့ဘူးစိတ်မပူနဲ့စီနီယာကျွန်တော်ဟွာတောင်ကိုင်းကိုအရင်နေရပြန်ရအောင်လုပ်ပေးမယ်ပြီးတော့ငါကလည်းပို့ပြီးတမလာအောင်လုပ်ရမယ်ပြီးတော့တတိယဆင်မှာကျတော့စာလေးတစ်ခုပဲရှိတာလားဆိုပြီးဖွင့်ဖက်လိုက်တယ်စာလေးကိုဖွင့်ဖက်လိုက်တယ်ရေးထားတာကဒီစာကိုဖတ်တဲ့သူကဟွာတောင်ကိုင်းရဲ့ခေါင်းဆောင်ကြီးပဲဖြစ်လိမ့်မယ်ပြီးတော့အရှိကြီးရေးထားတယ်ဟွာတောင်ကိုင်းကတေချာဆောက်ရှောက်ပေးပါတပည့်တွေရဲ့အိမ်မက်ကိုလည်းအကောင့်တွေဖော်အောင်တေချာလုပ်ပေးရမယ်ဘာညာတာရကနဲ့နောက်ဆုံးမှာဟွာတောင်ကရဲ့21ယောက်မြောက်ခိုင်းကောင်းဆောင်ချန်ပီယံလို့ရည်ထားတဲ့ချုံမြောင်ကစာလိပ်ကိုလည်းယူလိုက်တဲ့ဒီအဖိုးကြီးအမြဲတမ်းပေါ့စီပြောတဲ့ကောင်းပြီဒီတော့ငါဒီလောက်ဆိုလုံလောက်ပြီထင်တယ်အရေးကြီးတာကငါအခုစရင်စာအုပ်တွေရတော့ပြီဒါနဲ့ဆိုရင်ခိုးခံရတဲ့စီးပွားရေးတွေကိုပြန်ယူလို့ရပြီဒါပေမဲ့ခဏလေးတိုးလောင်ခန်းပုံစံကနည်းနည်းထူးဆန်းမနေဘူးလားငါတီးသလောက်ဆိုရင်စီနီယာဂျမန်ကပစ္စည်းတွေကိုတေတေချာချာထားတတ်တယ်သူ့လိုလူကစင်တစ်ခုလုံးကိုအလွတ်တော့မချန်ထားတော့ဘူးဆိုပြီးစင်နာကိုတွားပြီးစင်ကိုမထုတ်လိုက်တယ်ငါမှန်တယ်ဒီမှာတခုခုရှိသေးတယ်ဆိုပြီးရွှေချောင်းတွေအပုံလိုက်ကိုမြင်လိုက်ရတယ်တတရဲ့တင်ထားတဲ့တမိုးကြီးဓာတ်တွေရောကြောက်မြက်ရတနာလိုဝဲကျင့်စဉ်တွေဆိုပြီးရတနာတွေကိုကင်လိုက်တယ်ဟာငါတော့ချမ်းသာပြီဟဲ့လို့ပြောတယ်စီနီယာဂျမန်ကတော့ကောင်းကင်ဘဝကနေတွားပြီးဆိုပြီးခေါင်းတွေခါနေတယ်ဒီလိုနဲ့ပဲမနေ့ရောက်တော့ဂိုင်းချုပ်ကနိုးလာပြီးမိုးတောင်လင်းသွားပြီပဲလူတချို့အတွက်တော့တာရတဲ့မနက်ခင်းဖြစ်ပေမဲ့ငါအတွက်တော့ဝက်နဲ့စရာမနက်ခင်းပဲပွဲရုံကောက်လဲလာဖို့နောက်ထပ်9ရက်ပဲကြံတော့တယ်လို့ပြောတော့အပြင်ကနေဂိုင်းချုပ်ဆိုပြီးအကျယ်ကြီးអော်တယ်ဂိုင်းချုပ်ကလည်းတကားကိုဖွင့်ပြီးဘာဖြစ်လို့လဲလို့ပြောတယ်အမ်ကန်ကဟ
ဟိုရောက်မှပဲဂိုင်းချုပ်တီးရလိမ့်မယ်ဒါကြောင့်ကျွန်တော်နဲ့အတူအခုအမြန်လိုက်ခဲ့ပါလို့ပြောတဲ့ခေါင်းဆောင်ကငါသွားမှဖြစ်မှာလားပြီးတော့ဘယ်ကိုသွားရမှာလဲမင်းပုံစံကြီးရတာအရေးကြီးကိစ္စတွေနဲ့ဒါကြောင့်ငါ့ကိုအမြန်လမ်းပြလို့ပြောတဲ့ MGM ကဟုတ်ကဲ့ဂိုင်းချုပ်ဆိုပြီးခုံထွက်သွားတယ်ပြီးတော့တောထဲကိုဖျက်သွားကြရင်လမ်းမှာចောင်းသားတွေလဲနေကြတာကိုမြင်ပြီး MGM ကလေးတွေပါဖြစ်တာလဲလို့မေးတဲ့ MGM ကသူတို့တွေမနက်ခင်းလေးကျင့်ကန်လုပ်နေကြတာထင်တယ်ပြီးတော့အခုရောက်ခါနီးပြီလို့ပြောတဲ့ချုံမြောင်ကစာအုပ်တွေထိုင်ဖက်နေသလိုလုပ်နေတယ်အဲ့ချိန်မှာပဲချုံမြောင်မင်းပမာလဲလို့အော်ခေါ်နေတဲ့ချုံမြောင်ကကျွန်တော်ဒီမှာပါလို့ပြောတဲ့ဂိုင်းချုပ်ကမင်းကဘာဖြစ်ခဲ့တာလဲလို့မေးတဲ့ချုံမြောင်ကအပြော့ပြီးမျက်ကွင်းတွေလည်းညိုနေတာကိုမြင်ရတဲ့ချုံမြောင်ကအဲ့ဒါမတိုင်ခင်ဒါကအရေးကြီးတယ်လို့ပြောတဲ့ဂိုင်းချုပ်ကမဟုတ်ဘူးမင်းပုံစံကအရေးကြီးတယ်ထင်တယ်ဒါပေမဲ့ဆိုပြီးအဘက်ကိုကြီးလိုက်တော့လင်းထိန်နေတဲ့အလင်းအောင်နဲ့ရွှေတုံးတွေဓားတွေကိုမြင်ရပြီးချုံမြောင်ကကျွန်တော်ဒါကိုမတော်တဆတွေ့ခဲ့တာပါလို့ပြောတဲ့ခိုင်းချုပ်ကမင်းဘယ်လိုလုပ်ပြီးဒါကိုရှာတွေ့တာလဲလို့မေးတယ်ဒါပေမဲ့ချုံမြောင်ကငါဒီနေ့လေ့ကျင့်ခန်းတွေအများကြီးလှုပ်လိုက်မိပြီထင်တယ်ဘာညာနဲ့ပြောနေတာခိုင်းချုပ်ကလည်းဟုတ်ပြီငါမင်းကိုဘာမှမမေးတော့ဘူးမင်းပြန်ပြီးအနားယူလိုက်တော့လို့ပြောတယ်ခိုင်းချုပ်ကလည်းဟုတ်ပြီငါမင်းကိုဘာမှမမေးတော့ဘူးမင်းပြန်ပြီးအနားယူလိုက်တော့လို့ပြောတယ်ပြီးတော့စိတ်ထဲကနေငါရှိမှအခုဝင်းနေတာရွှေတွေလားမဟုတ်ဘူးပိုရေးကြီးတာကဒါတွေကဟွာတောင်ကရဲ့ဟွာအန်စီရင်စုစီးပွားရေးစရင်စာအုပ်တွေမလားအော်ဟုတ်တာပဲငါဒီတိုင်းကန်လာရင်ပြဲသွားအောင်မယ်ဆိုပြီးသူ့လက်ကိုတာပြီးအပေါ်ကစာအုပ်နာမည်ကိုဖက်ပြီးခုနှစ်ဆိုပြီးတခါတည်းအမြုပ်ထွက်သွားတယ်အမ်ကန်ကလည်းဂိုင်းချုပ်ဆိုပြီးတွားထူတယ်အဲ့လိုနဲ့ပဲနောက်တစ်မျက်နှာမှာဂိုင်းချုပ်ကပြန်လို့လာပြီးခုနှစ်မျိုးမတ်မုံပွင့်တာကျင့်စဉ်မှတ်တမ်းတွေခုနကတစ်တာတွေငါစီယူလာခဲ့စမ်းလို့အော်ပြောနေတယ်ဟုတ်ကဲ့ဂိုင်းချုပ်ပြန်လို့လာပြီလို့အော်ပြောနေတယ်ဂိုင်းချုပ်ကငါတို့ရဲ့ငွေရေးကြေးရေးနဲ့စီးပွားရေးဌာနခေါင်းဆောင်ဟွန်ယောင်ကိုလည်းတခါတည်းခေါ်လာခဲ့လို့ပြောတယ်ဒီလိုနဲ့ဗန်နာရေးနဲ့စီးပွားရေးခေါင်းဆောင်ဟွန်ယောင်ကလည်းစရင်စာအုပ်တွေဖတ်ပြီးဒါကအစ်စ်တွေပဲလို့ပြောတယ်ဂိုင်းခေါင်းဆောင်ကခမားတေချာလာလို့ပြောတယ်ဟွန်ယောင်ကလုံးဝတေချာတယ်ဒါတွေကအစိုးရပိုင်းစာချုပ်တွေပဲပြီးတော့အရင်ကတည်းကဟော့တောင်ရဲ့ပန်ဆိုင်မှုဖြစ်ခဲ့တဲ့ထဲဟာယုံနဲ့ဟွာအန်စီရင်စုကိုလည်းတက်တဲ့အခိုင်အလုံနဲ့ပြန်သိမ်းလို့ရပြီပြီးတော့ဒါတွေနဲ့အတူပါလာတဲ့ယေဒနာတွေကလည်းညံတသိန်းလို့ပြောတဲ့ဒီစကားကိုကြားပြီးဂိုင်းချုပ်ကတက်ပြင်းချလိုက်ပြီးစိတ်ထဲကနေတော်ပါသေးတယ်အားလုံးကတရင်ကောင်းတွေပဲဖြစ်နေတယ်ငါအက်ကလေးကိုဂိုင်းထဲလက်ခံတာကငါအတွက်ဒီလိုကံကောင်းခြင်းတွေတဲလာမယ်လို့မထင်ခဲ့ဘူးသူကငါတို့ဟာတောင်ကိုင်းရဲ့ကံကြမ္မာရှေ့ပြေနမိတ်ပဲပြီးတော့အခုပို့ပြီးအရေးကြီးတာကစရင်စာအုပ်ကအမှန်တကယ်ဆိုရင်တော့ငါသူတို့နဲ့ဖြည့်ရှင်းရတော့မယ်လို့ပြောပြီးဟာတောင်ကိုင်းကဟွာအန်စီရင်စုနဲ့စီးပွားရေးလုပ်ငန်းရဲ့စရင်စာအုပ်တွေအားလုံးအကုန်ယူလာခဲ့လို့ပြောရင် chapter တကူပြီးတော့တယ်chapter အစမှာကုန်တယ်တွေအားလုံးလူစုထားကြပြီးတော့အရင်နေ့ကရိုက်ခံထိထားတဲ့သူကတော့ငါမှစားတောက်ဖို့ပတ်စံရှိရင်လုံလောက်တယ်ငါမလိုက်တော့ဘူးလို့ညင်းနေတယ်ဒါပေမဲ့နောက်ဆုံးကြတော့လိုက်လာခဲ့တယ်ပြီးတော့ပင်ပန်းနဲ့တောင်ပေါ်ကိုတက်လာကြတဲ့ပွဲရုံကောင်းဆောင်ကရောက်တော့မယ်လို့ပြောတယ်အရိုက်ခံရတဲ့လူကြီးကစိတ်ထဲကနေငါပတ်စံရတာနဲ့ဒီတောင်ကိုလှည့်ပြီးတော့မကြည့်တော့ဘူးလို့ပြောတယ်အနောက်ကလူတွေကလည်းခိုင်းကောင်းဆောင်ကငါတို့ကိုဘာလို့ရုတ်တရက်တောင်ပေါ်ကိုခေါ်လိုက်တာလဲသူပတ်စံတွေပြင်ပြီးသွားယူမို့လို့လားလို့ပြောတယ်အရှိကနေကောက်ကသူကဒီလောက်အမြန်ညံတတန်းပမာဏကိုဘယ်ကနေရနိုင်မှာလဲဒါကပတ်စံနေမှမဟုတ်တာသူငါတို့ကိုအရှုံးပေးပြီးစောခေါ်လိုက်တာတင်တယ်ဒီလိုနဲ့စကားတွေပြောနေကြရင်အပေါ်ကိုတက်လာကြတယ်ဒါပေမဲ့ကုန်တယ်တွေဂိတ်ဘဝကိုရောက်တော့နှစ်ပေါင်းရာနဲ့ချီဟွာအန်စီရင်စုရဲ့ကာကွယ်သူဖြစ်ခဲ့ကြတဲ့ဟွာတောင်ကိုင်းကိုဆွဲချဖို့အတွက်သူတို့မကောင်းသလိုမျိုးခံစားနေကြတယ်သူတို့တွေအချွေးနဲ့တိမ်ဖို့ရောက်လာခဲ့ကြတယ်ပွဲရုံကောက်ကတော့ရှေ့ကနေပျော်နေတယ်ဒီလိုနဲ့အနန်ကတကားမခောက်ခင်သူပဲအရင်ဖွင့်လိုက်တဲ့ခမားတို့တွေရောက်လာကြပြီပဲခမားတို့ကိုခေါင်းဆောင်ကအထဲကိုခေါ်တယ်ဆိုပြီးခေါ်သွားတယ်အဲ့လိုနဲ့ဂိုင်းခေါင်းဆောင်နဲ့တွေ့တော့နှုတ်ဆက်ကြတယ်ဂိုင်းခေါင်းဆောင်ကလည်းငါရဲ့ဖိတ်ကြားမှုအတိုင်းရောက်လာပြီးကြလို့ကျေးဇူးပါလို့ပြောတယ်ကောက်ကလည်းရှေ့ဆုံးကနေမဟုတ်ရပါဘူးကျွန်တော်တို့ကဂိုင်းခေါင်းဆောင်ထက်တော့အလုံးမများပါဘူးလို့ပြောတယ်ဂိုင်းခေါင်းဆောင်ကလည်းမင်းတို့တွေအလော်တကြီးလာခဲ့ရတာဆိုတော့ပင်ပန်းသွားကြပြီထင်တယ်အထဲဝင်ပြီးလက်ဖက်ရည်တစ်ခွက်တောက်ကြမလားလို့ပြောတယ်ဒီလိုနဲ့ကောက်ကခေါင်းဆောင်စီးကြော့သလိုဖြစ်သွားမိပေမဲ့ကျွန်တော်တို့ကနှိပ်ကြတဲ့ကုန်တွေပါဒါကြောင့်စီးပွားရေးနဲ့ပတ်သက်တာကိုပဲတခါတည်းသွားချင်တယ်လို့ပြောတဲ့ခေါင်းဆောင်ကလည်းကောင်းပြီကြည့်ရတာငါနည်းနည်းအလိုက်မသိဖြစ်သွားတယ်ထင်တယ်တကယ်တော့မင်းတို့ကိုဒီအထိခေါ်လာရတဲ့အကြောင်းရင်းကငါတို့လူတော်တော်များများစီကနေအဆက်အသွယ်တွေပြတ်ခဲ့ပြီးငါတို့ပတ်စံချေတော့လဲဘဒုကမှမကူညီခဲ့ကြဘူးအဲ့ဒါကြောင့်တမတ်တဲ့နေ့ရောက်တဲ့အချိန်ကျရင်အကျွေးဆက်နိုင်မှာမဟုတ်တော့ဘူးလို့ပြောတယ်ကောက်ကတပြင်းချလိုက်ပြီးခေါင်းဆောင်ငါတို့ကခမားကိုလုံလောက်တဲ့အချိန်တွေပေးခဲ့ပြီးငါတို့ကအကျိုးအမြတ်ကိုကြည့်ပြီးလှုပ်ရှားနေတဲ့ကုန်တယ်တွေဖြစ်တာကြောင့်လို့ပြောတဲ့ဂိုင်းချုပ်ကလည်းအဲ့ဒါကြောင့်ပဲမင်းတို့ကိုဒီကိုခေါ်လာတာလို့ပြောတဲ့ကောက်ကခဏကြောင်လာတဲ့ဂိုင်းချုပ်ကငါတို့ကအကျွေးအကုန်မဆက်နိုင်သေးပေမဲ့တဝက်လောက်ကိုတော့ဆက်နိုင်သေးတယ်ဖြစ်နိုင်ရင်ငါတို့ကိုအကျွေးပြန်ပေးဖို့ရက်နိုင်ငံလောက်နောက်ဆုတ်ပေးပါလို့ကျွန်တော်မြစ်တာရက်ခံချင်ပါတယ်ကျေးဇူးပြုပြီးဟော့တောင်ကိုင်းကိုမျက်နှာသာပေးတဲ့အနေနဲ့ညာတာပေးပါလို့ပြောတယ်အနောက်ကကုန်တယ်တွေအားလုံးကတိတ်နေကြတယ်ဒီလိုနဲ့အချိန်တွေကအနှဲငယ်ပြောင်းလာခဲ့တဲ့ချုံမြောင်ကသူတို့ပြောနေတာကိုတစ်ပင်ပေါ်ကနေကြည့်နေပြီးဒီတော့သူတို့ကဒီကိစ္စကိုဒီလိုကင်တယ်ချတာပေါ့ဒါပေမဲ့ငါနားမလဲတာကသူတရုပ်ဆောင်နေတာကကုန်တယ်တွေကိုဖျက်ဆီးဖို့လားဒါမှမဟုတ်သူကတကယ်ပဲသူတို့ကိုကျင်နာဆက်ဆံဖို့ကြိုးစားနေတာလားငါတော့မခွဲခြားနိုင်တော့ဘူးတေချာတာတခုကအဲ့ဒီ
ဟွန်ဂျီယွန်ကထင်တယ်လို့မယိုရှင်ဘူးဂိုင်းကောင်းဆောင်တယောက်စီမှာရှိတဲ့အရာကတည်ငြိမ်အေးချမ်းမှုပဲဟော့တောင်ကိုင်းကတာအိုဝါဒီတွေအများကြီးရှိပေမဲ့မူလအရင်ခံအောင်မြစ်ကတိုင်းပညာကနေပေါက်ဖွာလာတာပြီးတော့အမျှော်မြင်ရှိနဲ့ဆုံးဖြတ်ချက်ချရတယ်ဒါကြောင့်သူကစစ်မှန်တဲ့ဂိုင်းကောင်းဆောင်တယောက်ဖြစ်နိုင်တော့မလားလို့ပြောတယ်ပေါ်ယုံကောက်ကတက်ပြင်းချပြီးကျွန်တော်အချိန်ထပ်ပြီးစုပ်လို့မရတော့ဘူးလို့ပြောပြီးပြီလေလို့ပြောတော့စကားမဆုံးခင်ဂိုင်းကောင်းဆောင်ကပွဲယုံကောက်တယောက်တည်းကိုပဲပြောတာမဟုတ်ဘူးအကျွေးကစုစုပေါင်းညင်းတသိန်းဆိုတော့ဒါကတယောက်တည်းစီမှာပဲမဟုတ်ဘူးဒီမှာရှိတဲ့တူတွေအားလုံးစီကဆိုတော့ပုံကိုရေးအရာအကျွေးပေးရမယ့်ရက်ကိုနောက်ဆုတ်ပေးမဲ့သူရှိလောက်မလားလို့မင်းနေတာပါလို့ပြောတယ်ကောက်ကစိတ်ထဲကနေရုံမာတဲ့လက်ကွက်တွေသုံးနေတာပဲလို့ပြောပြီးဒါဆိုခမည်းပြောချင်တာကခမည်းရဲ့တောင်းဆိုချက်ကိုမလိုက်လျောတဲ့သူကိုချက်ချင်းပေးချင်မယ်လို့ပြောချင်တာလားလို့မေးတယ်ဂိုင်းချုပ်ကဟော့တောင်ကိုင်းကအရင်လိုမဟုတ်ပဲပြက်စီသွားခဲ့ပြီဆိုပေမဲ့ငါတို့ပြန်လဲလို့မရဘူးလို့ပြောတာမဟုတ်ဘူးညီတသိန်းလောက်ကိုညံတသိန်းလောက်ကိုမပေးနိုင်တော့မှတဝက်တော့ပေးနိုင်တယ်ဒါကြောင့်ဟော့တောင်ကိုင်းရဲ့နာမည်နဲ့တောင်းဆိုတာအခုဟော့တောင်ကိုင်းရဲ့ဘောတက်ညာပေးတဲ့သူတွေကိုနောက်ကျရင်တေချာပေါကျေးဇူးဆက်မှာပါလို့ပြောတဲ့ကောက်ကခမည်းပါပြောနေတာလဲဆိုတာကိုရောသိတယ်မလားလို့ပြောတော့အရင်ကအရိုက်ခံရတဲ့တယောက်ကဒါဆိုကျွန်တော်အကျွေးရက်ကိုနောက်ဆုတ်ပေးရင်ခမည်းကတေချာပေါပြန်ဆက်မှာပေါ့နော်လို့ပြောတဲ့ဂိုင်းကောင်းဆောင်ကတေချာပေါပဲလို့ပြောတဲ့ရိုက်ခံရတဲ့လူကဒါပေမဲ့ဟော့တောင်ကိုင်းကစုပ်ယုံနေတာဆိုတော့တစ်ချိန်မှာလုံးဝပျောက်ခဲ့သွားခဲ့ရင်ကောဘာအကြောင်းပြချက်နဲ့ခမည်းရဲ့ကန့်လန့်မှုကိုဘယ်လိုလိုက်လို့ပေးရမှာလဲလို့ပြောတဲ့ဂိုင်းချုပ်ကတစ်ပြင်ချပြီးဟော့တောင်ကိုင်းရဲ့နာမည်နဲ့ပြီးတော့သူ့ရဲ့တမိုင်းနဲ့ဒီလောက်ဆိုရင်လုံလောက်ပြီမလားလို့ပြောတဲ့ကောက်ကရေးပြီးဂိုင်းချုပ်ရဲ့ဒါကနည်းနည်းမှရုပ်တည်မရှိဘူးမဟုတ်ဘူးလားလို့ပြောတဲ့ဂိုင်းချုပ်ကမင်းကငါစကားကိုရုပ်တည်မရှိဘူးလို့ပြောတာလားငါမင်းရဲ့မိကုန်းကိုတခြားတစ်ခုနဲ့ဖြည့်စေခြင်းနဲ့ဒီမှာရှိနေကြတဲ့သူတွေအတွက်ဟော့တောင်ကိုင်းကပါလဲဟော့တောင်ကိုင်းရဲ့နာမည်နဲ့တမိုင်းကဘာတန်မိုးမှမရှိတော့ဘူးလားဟော့တောင်ကိုင်းကနှစ်တွေကြာတော့အင်အားရော့နေလာလိမ့်မယ်ဒါပေမဲ့ငါတို့ကိုင်းကဟော့အန်စီရင်စုနဲ့အမြဲအတူရှိနေခဲ့တယ်ပြီးတော့ဟော့တောင်ကိုင်းကသူတို့ရဲ့စွမ်းရည်နဲ့စိတ်ဓာတ်တွေကိုမျိုးဆက်တစ်တွေစီလွဲပြောင်းပေးခဲ့ပြီးစီရင်စုတစ်ခုလုံးကိုခွဲဝေပေးခဲ့တယ်ဒါကြောင့်ငါမင်းတို့ကိုပြန်မေးချင်တာကမင်းတို့အတွက်ဟော့တောင်ကိုင်းကဘာလဲဆိုပြီးပြောတဲ့ကောက်ကဒါဆိုတမတ်ရက်ကိုပုံကိုရေးရနောက်ဆုတ်ပေးချင်တဲ့သူချင်းဟိုဘက်မှာရက်ပေးပါဆန္ဒမရှိတဲ့သူကတော့ဒီမှာပဲရက်နေပါလို့ပြောတယ်ဘလို့ပဲဖြစ်ဖြစ်လူတိုင်းကကိုယ့်ရဲ့လောက်ရအတွက်တာဝန်ယူရမယ်တမတ်ရက်ကိုနောက်ဆုတ်ပေးဖို့ဆုံးဖြတ်ထားတဲ့သူတွေကလည်းကုန်တဲ့အတင်းကနေအကာအကွယ်တော့ရမှာမဟုတ်ဘူးဒီတော့ဘယ်ဘက်ကိုရေးကြမလဲလို့ပြောတယ်တခြားကုန်တွေကလည်းဘာလို့ရမလဲမသိဝေခွဲမရဖြစ်နေကြတယ်အဲ့ဒါနဲ့ပဲကောက်ကရေးပြီးခိုင်းချုပ်ရေးကံမကောင်းစွာနဲ့ဘယ်သူမှအနောက်မဆုတ်ချင်ကြဘူးထင်တယ်လို့ပြောတော့အဲ့ဒီအချိန်မှာအစိမ်းအောင်တဲ့လူကတခြားတစ်ဖက်ကိုသွားရလိုက်တယ်အဲ့ဒါကြောင့်ပဲကောက်ကအထက်ပိုင်းရှင်ယူခမည်းဘာလုပ်နေတယ်လို့ထင်နေတာလဲလို့ပြောတယ်ယူကငါ့ကိုဒီလိုမျိုးမကြည့်ကြနဲ့ငါအခုလုပ်နေတာကမယူရဲဆန်တယ်ဆိုတာကိုလည်းသိတယ်ဒါပေမဲ့ကောက်ခမည်းကဟောအန်စီရင်စုကလူမဟုတ်တော့ခမည်းတိမှာမဟုတ်တော့ဘူးခမည်းကဟောတောင်ကိုင်းရဲ့အခြေဆက်မရှိတော့ခမည်းနားလဲမှာမဟုတ်ဘူးဟောတောင်ကိုင်းကဟောအန်စီရင်စုအတွက်ဘယ်လောက်တောင်အတိတ်ပဲရှိလဲဆိုတာကိုဟောအန်စီရင်စုမှာကြီးပြင်းလာတဲ့သူတွေအားလုံးကဟော့တောင်ကိုင်းရဲ့ဇလန်းတွေကိုနားထောင်ပြီးကြီးပြင်းလာခဲ့ကြတဲ့သူတွေကြီးပဲပြီးတော့ငယ်ငယ်တုန်းကဆိုကြီးလာရင်ဟော့တောင်ကိုင်းတဲ့ဝင်ပြီးအကြီးဆုံးသောတိုင်းပညာရှင်ဖြစ်လာရမယ်ဆိုပြီးပြောတဲ့စကားကိုလည်းခဏကြားခဲ့ဘူးတဲ့သူတို့ကိုယ်တိုင်တော့ဟော့တောင်ကိုင်းတဲ့ဝင်ဖို့အရေးအချင်းမရှိခဲ့ပေမဲ့ဟော့တောင်ကိုင်းကကဘာကြီးကိုကယ်တင်ခဲ့တဲ့ဇလန်းကတော့ကြားနေရခဲ့တယ်လို့ပြောတဲ့ကောက်ကမင်းပါစကားပြောနေတာလေလို့မိတဲ့အထက်ပိုင်းရှင်ကဆက်ပြောတယ်ငါတို့ကဒီလိုနဲ့ပဲကြီးပြင်းလာခဲ့တာငါအဖေငါရဲ့အဖိုးတွေကလည်းဒီလိုပဲကြီးပြင်းလာခဲ့ကြတာဒါကြောင့်ဟော့တောင်ကိုင်းကဟောအန်စီရင်စုနဲ့ရှန်စီပီနယ်အတွက်ဂုဏ်ယူစရာတစ်ခုပဲမင်းတို့တွေပတ်စံယူပြီးထွက်သွားရင်တော့ဟန်ဂျိုမျိုးကနေရာမှာခမည်းကအနားယူလို့ရတယ်ဒါပေမဲ့ငါတို့ကတော့ဘယ်ကိုသွားရမှာလဲငါတို့ကတစ်သက်လုံးဟောအန်စီရင်စုမှာပဲနေရမှာလေလို့ပြောတဲ့ကောက်ကဒါဆိုမင်းကဘာမှမဟုတ်တဲ့အကြောင်းပြချက်လေးနဲ့လက်လျှော့တော့မှာလားမင်းနောက်ကျရင်တေချာပေါ့နောင်တရလိမ့်မယ်နော်လို့ပြောတဲ့အထက်ပိုင်းရှင်ကစိတ်ထဲကနေငါဒီပတ်စံတွေရရင်တဘောအလုံးဘာမှလုပ်စရာမလိုပဲအေးဆေးနေမယ်လို့စဉ်းစားထားတာလို့ပြောတယ်ဒီလိုနဲ့စကားတွေများကြပြီးအထက်ရုံပိုင်ရှင်ကနောက်ဆုံးအချိန်ထိနောင်တရပြီးမနေချင်ဘူးလို့ပြောတယ်ပွဲရုံကောက်ကမင်းတယောက်တည်းသွားလိုက်ရင်လည်းဘာမှပြောင်းလဲသွားမှာမဟုတ်ဘူးလို့ပြောတယ်အဲ့ချိန်မှာတခြားတယောက်ကလည်းသူတယောက်တည်းလို့ဘယ်သူပြောလဲဆိုပြီးကြံတဲ့သူတချို့ကလည်းအထက်ပိုင်ရှင်ဘက်ကိုသွားရလိုက်ကြတယ်ကောက်ကလည်းဒါကိုမြင်ပြီးအံ့ဩနေခဲ့တယ်အဲ့ဒါနဲ့ခိုင်းကောင်းဆောင်ကဟော့တောင်ကိုင်းနဲ့ဒီလိုလေးနဲ့တက်ဆက်ဆံမှုကိုစုပ်ကန်ထားကြတဲ့သူတွေကိုအတော်လေးကြည်နပ်မိတယ်။ MGM ကိုယူလာခဲ့တော့လို့ပြောတယ် MGM ကလည်းဟောအန်စီရင်စုကစည်ရင်စာအုပ်တွေယူလာခဲ့တဲ့ဒါကိုမြင်ပြီးကောင်းနဲ့ခုနကကောက်ဘက်ကထောက်ခံကြတဲ့သူတွေအားလုံးလက်နေကြတဲ့ဂိုင်းချုပ်ကဟော့တောင်ကိုင်းကမင်းတို့တွေရဲ့ဘိုးဘေးတွေနဲ့မျိုးဆက်တွေအပေါ်ကောင်းမွန်စွာဆက်ဆံခဲ့ကြတယ်ဒါပေမဲ့မင်းတို့ကကျေးဇူးဆက်မဲ့အစားမင်းတို့ကတစ္ဆာဖောက်ခဲ့ကြတယ်ဒါကြောင့်အခုဒီစည်ရင်စာအုပ်ကအတိုင်းဟော့တောင်ကိုင်းကမင်းတို့ရဲ့စီးပွားရေးတွေအားလုံးကိုပြန်သိမ်းတော့မယ်ပြီးတော့မင်းတို့ဒီစီးပွားရေးကနေရခဲ့ကြတဲ့ငွေတွေအားလုံးကိုလည်းတပြားမကြံပြန်သိမ်းမယ်လို့ပြောပြီးချက်ပြတကူပြီးသွားတယ်